Lisong solution general maala Durgan Ogada Krojuna Inya Tabia Siku Krojaya Ogada Shikuji dia buzoji dia yudhi byuji dia daito muja gondo Ayam yasum yerena ayam yasum yerena nangam yasum yerena Yerena yadum mabang logo rayo jules somoye Shiku buzo bumyo man sho adanda karoja to panama takisa kama watra buzugan sirna Yandi yago dada jibyu brat ida atinne Tanangayo Nyama jiwa jigo maunama myaga supang yue Uzi jimba bilo ato ne atutia we jimba jaya kagala damya we Payamujido tangaro sindumya doa Monyala swado sanggawe bodhi joji yana byabya nindagawa Yano yadong zambi do denga banatiya sasido dadaba wudu asusuro boludanya jinti wudu dana buzugan serana Togong mudu gua jauh yuye zabdi ze zabdi lada jado di lagu buzugan serana Bamya ze bamya lada jado bawana buzugan serana byabya dujau Andere gade jauh jagade sui gade beu ba andere ya sui bangdo di Beja bebo ye medi lio jabi dege tuge sulwe biau bidagala Kai ga duga sidadi ga duga nabadu ne jesunyam Kai ga duga sidadi ga duga nabadu magwezem Dada di ladu dasaga pinya hiri odaba di dodroga osa kundabya do di dali dasa do da pwanya jim Mimiro darwedi malula do apeli baga domba Yabi siemba yang gumyo ngaba webedi dia leba Biadana dia ngaba anam yuku se chaba Hongdoma bawadai gwe jagong di dapi yue Mimiro darwedi alo daya daung da nida apasin adwa adbikata da nebe swebi miado Liye mian so saya lue yao lue nyamau biu lue nai jagong do Boku du boku mian nyapin nai jabasi Aham bande Didrani nadaha Pesa dilam Damaya sami Anugham gadawa Dilan detha Nibande Dudiyambi Dadiyambi Ahambande Didrani nadaha Pesa dilam Damaya sami Anugham gadawa Dilan detha Nibande Yamavara midorita Namo Dada Bhagavato Arahato Namanam Buddhata
Sangandrana Gisami Dhamandrana Gisami Dhangandrana Gisami Duriyami Bodhandrana Gisami Duriyami Dhamandrana Gisami Duriyami Dhangandrana Gisami Dadiyami Bodhandrana Gisami Dadiyami Dhamandrana Gisami Dadiyami Dhangandrana Gisami Di Dharana Gamanam Bari Bonam Banadi Bada Viramani Dekabe Dam Damadi Yami Adina Dana Viramani Dekabe Dam Damadi Yami Kame Dumesa Sara Viramani Dekabe Dam Damadi Yami Mudawada Viramani Dekabe Dam Damadi Yami Durami Raya Mesa Bamada Dhana Viramani Dekabe Dam Damadi Yami Long Somya Swa Bhagavan Chana Gose Yevase Ubayambe Insewe Ye Javase Andere Kade Shamkwade Inye Javase Soye Kade Shamkwade Inye Javase Yoga Kade Shamkwade Inye Javase Dana Gamu Ajam Yu Dang Subye Base Dila Gamu Ajam Yu Dang Subye Base Bhavana Gamu Ajam Yu Dang Subye Base Irame Bonyan Advakaya Vahotu Idam Vedana Idam Vedila Mevananda Visayo Hotu Didrane Nadaha Bisa Dilanda Mandaru Ganga Dawa Abamade Nadambadita Tata Jivu Prahida Adene Tanangaya Yamabiba Dainda Nigo Monamania Alo Subang Bido Jimba Ada Ni Atudia Nitudia Boy Arosino de Garmani, Tia Mahomi, Tia Manajami, Zeno Anregi, Predia, Yezo, Jopa Buzo, Biba, no? Arabima, Zeno Diana Jama, P. Is that not that be we no? Alo, I only few tabo, Zeno, Jolova, no? And again, Predia Natare Kama, Zeno de Garamari, say. Ayundaba Bema Madoven Prediado Boma, Chino Liza do Abia, Ayonli Susan Vira, the Richa Jayo Gigi, Najaja Bocusino Atota Doma, no? Cosino, Medado, Prediado Yuba Buzo Beme, Alo Ayonli Tutaja. Tamanda Sagawale do Aradagisandu Devada, Dadama Munira Dada do Daga Mogada. Dhamma Dawana Galo Ayabadana Dhamma Dawana Galo
ayam badana Dhamma tawana kalo ayam badana Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato samma sambuddhassa Yata nubhavato yakaleva tatani besanam Yami siva niyo sano radhe niva matandito Dukhanto parito dosa papake sinapatati Ewa mari guru bedam paridam namanamahe Karaniya mada kundale nayana dana mara abhitamyasa Tago uzu sadhu aso sadam mudu nadi mani Nandung tago sadhu barosa bhave sosa tanauka odi Nandung dariyosa nipago pakosa apagavo Gule tava nandu gedo nasa kura masare kesi Yena venyu peri upa vedeyo Duki no akimi no hundu tava tata vundu duki tata Yekesi bana buddhati tatawa dawara wanawatita Dikawa yiwa manda misi marataka nuka dula Daitawa yiwa daita yiwa dure watandi awi dure Buddha vatangwe diva tava tata vundu duki tata Nabaro karani gobeda nadi minjeda karasi nakesi Vyaro darabrika dinya ninya minyata duka mesiya Manda yadaniya Buddha mayuda eka Buddha manurake Eum vidava Buddhe dumanata bhavaya primanam Medisa tava lokata vimanata bhavaya primanam Audharo sadiri sa atavada viramata badam Deila sarani deila vatayano yavatata viramido Ilantarya dedeya dhamameda viharamira mahu Deile salubhagama dilawadadhanena tambano Kamitu vidyagirana sadukavadeya punareti Iti dito bhagavara matam buddho Vaisasarana tambano dukkado loka vidu Anuddaro purita dhammantarati Tadha deva manodana buddho bhagava Dvakado bhagava dharmo Dhanidiko akaliko Ebadiko badiko Besadam varidavo vinyuhi Dopari bano bhagava dodavagadango Udopari bano bhagava dodavagadango Nyaya paribhano bhagavato tavagadango Nami se paribhano bhagavato tavagadango Yaridan sadari purita yugani ada purita bhogala Eda bhagavato tavagadango Ahu neyo bahu neyo Dagi neyo isali karaniyo Anugaram bhunya kedan lokata Evo Buddha Dhanadhammadhange Sabhiko Payava Samhita Valoma Andonayatati Yandoni Veda Vamikalensa Yosamna Bodha Gunata Tado Bhaviko Rudupina Akandam Buddha Lubhavina Vina Tamidu Yandoni Veda Vamikalensa Yosamna Bodha Gunata Tado Bhaviko Rudupina Akandam Dhamma Nubhavina Vina Tamidu Yandoni Veda Vamikalensa Yosamna Bodha Gunata Tado Bhaviko Rudupina Akandam Nanga Nubhavina Vina Tamidu Bhavadu Dava Megala Rakandu Dava Devada Dava Buddha Nubhavina Karatuki Bundude Bhavadu Dava Megala Rakandu Dava Devada Dava Dhamma Nubhavina Karatuki Bundude Bhavadu Dava Megala Rakandu Dava Devada Dava Danga Nubhavina Karatuki Bundude
Tadajiju Paraika Atene Yamabi Buadaina Yigomonama Serena Sunya Subam Miro Bilojare Ne Atudia Tamata Boyen Adi Tamata Bema Uzino Kuchina Sabi Tamalesa Pivo Season Bono Arozino Regamare Avadila Lekin South Bidwabi and the reggae Diaro Miagule Najabi Kajaro. Tene Adiga Piloget Tamada Tamalesa Tayana Jabu Achengala Tamia Chayabi Arozino Regaramari Tene Uzino Damalesa Engotuma Paris Stogan Nibama Sida Anaya Logam Uzino Regarama about the Rogoni of Tamalesa Bigabam Ari Anaya Lodam Yamalo Maya Lue Udino de Mari Tiana Meli Maya Duka Leipja Diaro Barele Udino de Garamari Tine Duka Leipja Sura Tia Tamalesa Ne Atutia Tamanda Bema no Udino Tamalesa option Oja Bema Pipa Didia Roga Bazuku, a job you be the Hoja or Mugadale Solution, was in the Garamar. Taote Bima Zidu and Shui Jown or you solo Ludan that a Jown the Gadi and Omega. Another bay Jauda, no, another bay. Jown the Gadi, a job you be the Neswa Blessing Gurum Yadiga, the Anaya Totem, Hoja or Pipa. Eri dia Didanarogo, the Taraji Paraida, Dina, Ozi Bido, Pulo de Ne Atudia, Tamata Bema, Oseno at the Pampian Bido, Oseno the Garamade, Tamane, Jesu Pian Sata, Oseno the Garamadega, Oseno Yan Dangarego, Yesi Leva, Jambo, Town Messia, Yesi Leva, Ludania, the Lord, Tauban Jadalo. Alilo, Began, Ludan, Tauban Jada, Jesus Shenego. Wasn't Baga, Tamane, Pian Le Bido, Jesus Sayaba. Huh? I don't know Pian Bide, Lessama, Parele, Taman Lessa. How to know? I was in the Gamma, the Biobo, the Ku, Shiva, Tayan Nare Kama. Was in the Gamma, Kanago, Manana, Yara, Kaita, Kera, Sige. Mimido Kanago, Mimido, China, that Iria, Pian Bido. You be a Tailoya, no, Lolo the Thai, Diana, Loya, the Chosen of Georgia Loba. Janet Ponzan the good time, Yanya Kaikabio, no? They are where Peter got Matana, my shepherd solo, no? I don't mean Lolo the Diana Loya, no? I don't, that's what we are saying. Another way that Hego, a jump you video. Hoja get it, Tiago, was in the Gamari, Alo, Na Jijaya on. Satarimani Kahabati Dukhani Adigamaniani Kihina Gama Bogina Galina Galanamena Namaya Ubadaya Kahabati Jaundaga Deji Kalina Galadi Leo Bakam Jade Akago Namayina Namayam de Leo Bakam Jade Chingo Ubadaya Jambu Gama Bogina Gama Gomayum Logo Kanzayani Jagondo Gina Ludo de Adigamania Yagondo Tukani Chana Jido Midiga Imani Zadari Ile Baru Babedi Yasoviashi Kuram Yajiga Chanda Gatareti Agamagum Ayu Kanzani Jara Doki Ludarima A Jojo dinner Kama Kakwe dinner Akama Ari Bokore Yasi Nine Chana Duka Lemio Sura Shire Kadamani Sadari Ari Duka Leda Chana Lemio Suraga Barele Solution who has served the Zeno de Gamari, the Charlie Mamma, no? Duka Libya, so Tamaga, Sagalo, Banalona of Yemele.
လေးလုံးနော်အဲ့ဒီလေးလုံးဦးဇင်းတို့တရားဓမ္မတွေမှတ်မိနိုင်မှာမလားမှတ်နိုင်မှာမလားမှတ်နိုင်တယ်နော်ပြီးရင်တော့တရားပွဲပြီးလို့လေကားတက်ခလုံးတိုက်ပြီးမေ့တော့မသွားနဲ့နော်ဦးဇင်းတို့တရားဓမ္မတွေကဒီနေ့လောက်တာနေ့အထူးတရားပွဲတရားနာခြင်းလို့ကုသိုလ်လုပ်ခြင်းလို့အဲ့တော့ဦးဇင်းတို့တရားဓမ္မတွေကဦးဇင်းတို့ကြိုးစားဟောတဲ့တရားကိုတည်တည်ချာမှတ်မိအောင်မှတ်နိုင်မှုကဦးဇင်းတို့တရားဓမ္မတွေကတောင်းအောင်တခါကြီးဥအောင်မြတ်ဦးဇင်းလျှောက်ဦးဇင်းတရားကောင်းကောင်းလေးတော့ကြက်ထားဖို့ဘုရားတဲ့ဦးဇင်းကိုပြီးတော့တရားပွဲတို့ပဲဒါစီမံဆောင်ရွက်ပြီးတို့တရားပွဲကျင့်ပါမယ်ဦးဇင်းဟောပြရမယ်ဘုရားတဲ့တရားလေးကောင်းကောင်းတော့ကြက်ထားတဲ့အဲ့လိုလျှောက်တယ်နော်တရားတွေတော့ကြက်ထားတော့အများကြီးရှိတာပဲလို့ဟောဖို့နေရာမရှိတာပဲခန့်တယ်နော်ဦးဇင်းတို့လွန်ခဲ့တဲ့ဩဂတ်လလောက်ကလည်းကိုဗစ်ဖြစ်သွားတယ်နော်28ရက်လောက်အာထောင်မျိုးကဘုန်းကြီးကျောင်းမှာသွားပြီးတော့ជីဝင်တော့လည်းဦးဇင်းအားနေတယ်တရားတွေထိုင်ကျက်လာ3ပုတ်လောက်ရှိတယ်ဟောစရာနေရာမရှိဘူးတရားကျက်ပြီးတော့တရားရနေပြီဟောစရာနေရာကမရှိဘူးဖြစ်နေနော်အဲ့တော့အခုတော့ဟောခွင့်ရတော့ဦးဇင်းတို့ဓမ္မတွေအားရပါရပေးထားခဲ့မဟောထားခဲ့မနော်အဲ့တော့ဦးဇင်းတို့ဓမ္မတွေမှတ်မိအောင်မှတ်ထားနော်နံပါတ်1အဋ္ဌိဒုက္ခတဲ့ပါဠိလိုအဋ္ဌိဒုက္ခမြန်မာလိုကြတော့ရှိမှုချမ်းသာဗါတဲ့လေဒုက္ခ၄ပြားတရားစပြီနော်အဲ့တော့နံပါတ်1ကဗါတဲ့လေရှိမှုချမ်းသာရှိမှုချမ်းသာကဘာလဲဆိုလို့ရှိရင်ဘုရင်တို့တရားဓမ္မတွေနေ့စဉ်နေ့တိုင်းမိမိတို့ရဲ့လက်ယုံနှစ်ဖက်ကိုအားကိုးပြီးတော့နှစ်ဖက်ကချွေချီမကြအောင်ရှာဖွေပြီးတော့စုဆောင်းထားတဲ့ပစ္စည်းဥစ္စာယရနာပြပြငါတို့မှာရှိနေပြီငါတို့ရှာဖွေထားတဲ့ပစ္စည်းဥစ္စာတွေငါတို့မှာပိုင်ဆိုင်ခွင့်ရနေပြီဆိုပြီးတော့အဲ့ဒီအတိလေးရှိနေတာအဲ့ဒီလိုရှိနေတဲ့ခြင်းကိုဒုက္ခချမ်းသာအဋ္ဌိဒုက္ခရှိမှုချမ်းသာပြောချင်တာဦးဇင်းတို့ရိုးရိုးလေးပြောလိုက်လို့ရှိရင်ပစ္စည်းဥစ္စာယရနာပြပြမိတို့လက်ဝဲပိုင်ရှိနေခြင်းသည်ဘာချမ်းသာတဲ့လဲရှိမှုချမ်းသာအဲ့တော့ဦးဇင်းတို့ဓမ္မတွေမိမိတို့ရဲ့လက်ထဲမှာပစ္စည်းဥစ္စာယရနာပြပြမရှိဘူးဆိုရင်ချမ်းသာမှုရပါမလားအဲ့တော့ဦးဇင်းတို့ဓမ္မတွေရဲ့လက်ထဲမှာပစ္စည်းဥစ္စာယရနာပြပြယာထုကုန်သိကြီးမားမားရှိနေပြီဆိုရင်ချမ်းသာဒုက္ခမရနိုင်ဘူးလားအဲ့တော့ဦးဇင်းတို့ဓမ္မတွေထိုင်းနိုင်ငံကိုလာပြီးအလုပ်လုပ်နေတာရှိမှုချမ်းသာရှိနေလို့လားရှိမှုချမ်းသာမပြည့်စုံနေလို့လားအဲ့တော့ဦးဇင်းတို့တရားဓမ္မထဲမှာပြောမယ်ဆိုရှိမှုချမ်းသာပြည့်ပြည့်ဝဝမရှိသေးဘူးလို့ပြောလို့မရဘူးလားအဲ့တော့ဦးဇင်းတို့တရားဓမ္မတွေအားလုံးဒီရှိမှုချမ်းသာနဲ့ပြည့်စုံအောင်မလုပ်ရမလဲအလုံးလုပ်ရမယ်အလုံးလုပ်ရင်ဘာရမလဲပတ်စံရမယ်ပတ်စံရရင်ဘာလုပ်ရမလဲစုဆောင်းရမယ်ချမ်းသာခြင်းရင်ရှိခြင်းဘာလုပ်ရမလဲအလုံးလုပ်ရမယ်အလုံးလုပ်ရင်ဘာရတယ်လဲပတ်စံရရင်ဘာလုပ်ရမလဲဦးဇင်းတို့ဓမ္မတွေစုကြလားဦးဇင်းတရားဟောရင်နိဗ္ဗာန်ဘယ်တော့မှမပို့ဘူးနော်ဦးဇင်းကိုယ်တိုင်လည်းနိဗ္ဗာန်သွားဖို့ရည်ရွယ်မှုမရှိဘူးဦးဇင်းတို့ဓမ္မတွေလည်းဦးဇင်းဘယ်တော့မှနိဗ္ဗာန်မပို့ဘူးဦးဇင်းဟောတိုင်းပတ်စံရှာဖို့ပတ်စံစုဖို့အဲ့တရားကိုပဲဟောတယ်ဒီတရားလည်းဟောတာအချိန်ပေါင်းမနည်းတော့ဘူးဒါပေမဲ့ဒီကနေ့လည်းထပ်ဟောတယ်ဘာလို့လဲဆိုဦးဇင်းတို့ဓမ္မတွေဒီတရားမဟောတယ်ဦးဇင်းတို့ဓမ္မတွေဒီလိုတရားတွေဘာကြောင့်ဟောနေရလဲဆိုဦးဇင်းတို့ဓမ္မနံပါတ်1ဖြစ်တဲ့အဋ္ဌိဒုက္ခရှိမှုချမ်းသာနဲ့ပြည့်စုံစေခြင်းလို့ဟာချမ်းသာနဲ့ပြည့်စုံစေခြင်းလို့လေအဲ့တော့ဦးဇင်းတို့ဓမ္မတွေထိုင်းနိုင်ငံကိုလာပြီးတော့အသက်အချွေးသွေးတွေရင်းနှီးပြီးပတ်စံလာရှာကြတာမဟုတ်ဘူးလားအဲ့ဒီလိုရှာတာကဘာအတွက်လဲမိသားစုစားဖို့နေအဆင်ပြေစေခြင်းလို့မဟုတ်ဘူးလားအဲ့တော့မြန်မာနိုင်ငံမှာအလုံးလုံးပြီးဆိုဝင်ငွေကဒီနိုင်ငံကိုရှင်လို့ရရလားမရဘူးမရတဲ့အတွက်ကြောင့်မို့ဦးဇင်းတို့ဓမ္မတွေမိသားစုတွေနဲ့ကွဲမိဘအလားဘိုးဘတတ်သမီးဇနီးမယားအစရှိတဲ့ဖြင့်ညီကောင်မောင်နှမတွေမိသားစုတွေကိုခွဲပြီးတော့ထိုင်းနိုင်ငံကိုလာပြီးတော့စစ်စစ်ရဲရဲပင်ပန်းနဲ့လာပြီးတော့အလုံးလုံးကြရတော့မဟုတ်လားအဲ့ဒီလိုအလုံးလုံးကြတော့ဘာရခြင်းလို့လဲဗတ်ဆံရခြင်းလို့မြန်မာပြည်တဲ့ပုံပြီးအစဉ်ပြေခြင်းလို့မြန်မာပြည်တဲ့ပုံပြီးတော့ဝင်ငွေကောင်းခြင်းလို့ဟုတ်ပြီအဲ့ဆိုဦးဇင်းတို့ဓမ္မတွေထိုင်းနိုင်ငံကိုလည်းရောက်လာပြီအလုပ်လည်းရနေပြီဝင်ငွေလည်းကောင်းနေပြီအဲ့တော့ဝင်ငွေကောင်းနေပြီဆိုဘာလို့ဖို့လိုအပ်တယ်လဲဗတ်ဆံစုဆောင်းဖို့
ဦးဇင်းတို့ဒကမာတွေဘာလို့ဖို့လဲဦးဇင်းတို့ဒကမာတွေအလုပ်လဲကောင်းတယ်လမ်းစာလဲကောင်းတယ်ပတ်စံမစုဘူးစုဆောင်းထားတာမရှိဘူးဆိုလို့ရှိရင်အဋ္ဌိဒုက္ခရှင်းလို့ချမ်းသာနဲ့ပြည့်စုံနိုင်မှာမလားမပြည့်စုံဘူးဆိုရင်ဦးဇင်းတို့ဒကရမတွေချမ်းသာနေမှာလားဆင်းရဲနေမှာလားအဲ့တော့ဦးဇင်းတို့ဒကမတွေဆင်းရဲခြင်းလားချမ်းသာခြင်းလားချမ်းသာခြင်းတယ်လို့ဗဇက်ကပြောလို့ရပါမလားဗဇက်ကပြောလို့ချမ်းသာခြင်းတယ်ဆိုရင်ဦးဇင်းတို့ချမ်းသာခြင်းနဲ့ကြာလာပေါ့ချမ်းသာသွားတာကြာလာပေါ့မဟုတ်ဘူးလားဦးဇင်းတို့ဒကမကြီးလည်းဗဇက်ကပြောတာချမ်းသာခြင်းလိုက်တာဘုရားရှိခိုးပြီးတိုင်းလဲချမ်းသာပါလို့ဤဟလာကျမ်းမာပါလို့ဆုမတောင်းဘူးလားဆုတောင်းရုံလေးနဲ့ကြည့်ရလားဘာလို့ဖို့လို့လဲဆုဖို့လိုတယ်ဆုဖို့လိုတယ်မဆုမဆောင်မနဲ့ချမ်းသာလာတဲ့ပုဂ္ဂိုလ်တွေ့ဘူးတကားတွေ့ဘူးတဲ့ပုဂ္ဂိုလ်ရှိဦးစင်းကိုပြပါဦးစင်းတို့လည်းအဲ့ဒီလိုလောလောကူကူနဲ့ချမ်းသာတဲ့ဤလိုချင်ပါတယ်ဘုန်းကြီးဆိုပေမဲ့လည်းလောဘရှိပါတယ်နော်ဒါပေမဲ့ကိုလောဘကိုတော့ကိုထိန်းနိုင်ပါတယ်မဟာတရားကြီးသူမြတ်စီကအာဓမ္မအနေနဲ့လိုချင်လောက်အောင်ဦးစင်းတို့ဘယ်တော့မှမကြိုးစားပါဘူးလူတိုင်းမှာလောဘမရှိဘူးလားဒါပေမဲ့ကိုလောဘကိုကိုထိန်းသိမ်းနိုင်ဖို့မလိုဘူးလားမဟာတရားဆိုတော့သိရနော်ဘယ်လိုယူသလဲဆိုနော်အလုံးလုံးပြီးတော့ကြိုးစားပြီးရှာဖွေတာလောဘလို့ပြောလို့ရရလားမရဘူးတမ္မာအာဇီဝကြကြနဲ့မိမိတို့တွေသည်ကိုခွန်အားကိုလုံအားကိုအသုံးချပြီးတော့အသုံးပြုပြီးရှာတဲ့ပတ်စံလောဘနဲ့ရှာတဲ့ပတ်စံဖြစ်နိုင်မှာမလားမဖြစ်နိုင်ပါဘူးကွာတမ္မာအာဇီဝကြကြဟုတ်တယ်မလားကိုယ့်ရဲ့မိသားစုရေးကြီးပွားရေးအတွက်ပတ်စံရှာတာလောဘမဟုတ်ပါဘူးလူတိုင်းကအလုံးလုံးမှပတ်စံရတာမဟုတ်လားအလုံးမလုံးဘဲနဲ့ပတ်စံဝင်တဲ့ပုဂ္ဂိုလ်ရှိလားဦးဇင်းတို့ကိုလည်းညှိုးထိုးကြည့်ပါလားဦးဇင်းတို့အလုံးလုံးရလားဒါပေမဲ့မဝင်ဘူးလားဦးဇင်းတွေယဟန်တန်ဃာတွေအလုံးမလုံးဘဲနဲ့ဘလို့ပတ်စံဝင်တယ်လဲဦးဇင်းတို့ကမှစဉ်းစားဘူးလားငါတို့ကနှစ်ခုကချွေချီမကြောက်ငါတို့ပတ်စံတွေစင်းရဲဘယ်လိုနဲ့ရှာထားတယ်ဘုန်းကြီးတွေအေးဆေးဆေးပတ်စံတွေငါတို့ကလူနေရနေတာလို့အဲ့ဒီလိုအတွင်းမျိုးဘုန်းကြီးတွေဘာအလုံးမှမလုံးနဲ့ပတ်စံဝင်တယ်ဆိုတဲ့အတွင်းမျိုးရှိဘူးလားဦးဇင်းတို့တရားဓမ္မတွေကကြောပူခံတာဦးဇင်းတို့ကစိတ်အပူပင်ခံတာစိတ်ပင်ပန်းမှုခံတာဦးဇင်းတို့တရားဓမ္မတွေကိုသွားခြင်းလို့သွားလို့မရဘူးစားခြင်းလို့စားလို့မရဘူးဝတ်ခြင်းလို့ဝတ်လို့မရဘူးဦးဇင်းတို့တရားဓမ္မတွေပျော်ပါခြင်းလို့ဦးဇင်းတို့ပျော်ပါလို့မရဘူးဦးဇင်းတို့ရဲ့အရင်ကြီးကဘာလဲစိတ်တလုံးကိုနိုင်အောင်ထိမ့်ပြီးတော့ဦးဇင်းတို့တရားဓမ္မတွေရဲ့လက်အုပ်ချီပြီးလူတန်းတဲ့ပစ္စည်းခံတိုင်းအောင်ဦးဇင်းတို့အဲ့ဒီလိုစိတ်ကိုထိမ့်ထားစိတ်တလုံးကိုထိမ့်ပြီးတော့ဦးဇင်းတို့ပစ္စည်းလေးပါရဦးဇင်းတို့တရားဓမ္မတွေဘောပေါက်ပြီလားဦးဇင်းတို့တရားဓမ္မတွေကခန္ဓာကိုယ်ကြီးကိုရင်းပြီးပင်ပန်းပန်းဆင်းဆင်းရဲရဲနဲ့ပတ်စံရှာတာဒါပေမဲ့ဦးဇင်းတို့ကခန္ဓာကိုယ်ကြီးကိုပင်ပန်းပန်းဆင်းဆင်းရဲရဲနဲ့ပတ်စံရှာတာတော့မဟုတ်စိတ်တလုံးကိုနိုင်အောင်ထိမ့်ပြီးတော့ဦးဇင်းတို့တရားဓမ္မတွေရဲ့ကြီးညိုမှုလူဒန်းမှုကိုခံယူပြီးတော့ဒါပစ္စည်းလေးပါပြည့်စုံလာတယ်လို့ပြောလို့ရတယ်သဘောပေါက်ပြီလားလူတွေကခန္ဓာကိုယ်ရင်းပြီးတော့စီဝါရှာတယ်ဘုန်းကြီးတွေကစိတ်တလုံးကိုနိုင်အောင်ထိမ့်ပြီးတော့တရားဓမ္မတွေပူဇော်တဲ့ကြီးညိုပြီးလူတဲ့ပစ္စည်းလေးပါနဲ့ပြည့်စုံလာတယ်လို့ပြောလို့ရတယ်ဟုတ်ပြီလားဘုန်းကြီးတွေအလုံးမလုပ်ဘူးလားဘုန်းကြီးလုပ်တဲ့အလုပ်ကပို့ပြီးတော့မခတ်ဘူးလားစိတ်တလုံးနိုင်အောင်ထိမ့်ဖို့လွယ်ရလားဦးဇင်းတို့ဓမ္မတွေအပျော်ပါရှောင်နိုင်မှာမလားရှောင်ဖို့မခက်ဘူးလားအဲ့ဒီခက်တဲ့အလုပ်ကိုဦးဇင်းတို့အတတ်နိုင်ဆုံးကြိုးစားပြီးဆောင်ထိန်ပေးရတယ်အဲ့ဒါဘုန်းကြီးတွေရဲ့အရင်ကြီးပဲကြီးလားသေးလားဦးဇင်းသင်္ကန်းချင်းစကားတစ်လုံးတကယ်လို့များရိုင်းသွားရင်ခွင့်လို့ဘာလို့မလဲဆိုတာလည်းသိတယ်လှုပ်လဲလှုပ်တတ်တယ်ဒါပေမဲ့မလုံးအောင်ထိမ့်သိမ့်ထားရတယ်စကလုံးအဲ့လောက်အဲ့ဆိုဦးဇင်းတို့ဓမ္မတွေကုန်ချက်စီလိုက်ကုန်တွေးစီလိုက်အကုန်ပါပြီလေဘလို့လုံးမလဲသိတယ်လှုပ်လဲလှုပ်ချင်တယ်ဒါပေမဲ့အဲ့လိုမလှုပ်ပြအောင်ထိမ့်သိမ့်ထားရတယ်ခုနပြောခဲ့တဲ့စကလုံးအာကုန်လို့အဲ့ဒါမှကျုံးမယ်အဲ့ဒါဘုန်းကြီးတွေရဲ့အရှင်းလေးပဲဟုတ်ပြီလားဦးဇင်းတို့ဓမ္မဒါတော့စကားကြုံလို့ပြောလိုက်တော့နော်အဲ့တော့ဦးဇင်းတို့တရားဓမ္မတွေထိုင်းနိုင်ငံကိုလာတာဘာချမ်းသာမှုရခြင်းလို့လဲရှိမှုချမ်းသာအဲ့ဒီရှိမှုဆိုတာဘာတွေကိုပြောတာလဲပစ္စည်းဥစ္စာယရဏအဖျားဖျားပတ်စံချမ်းသာခြင်းနဲ့
အိုးအိမ်တိုက်တာချမ်းသာခြင်းနဲ့ချမ်းသာမှုပိုင်ဆိုင်ခြင်းနဲ့ကားတွေစီးပွားရေးတွေရှင်ငွေရတနာတွေယာရုကုန်သိန်းကြီးကြီးမားမားတွေပိုင်ဆိုင်ခြင်းနဲ့မပိုင်ဆိုင်ခြင်းဘူးလားပိုင်ဆိုင်ခြင်းနဲ့ဆိုပိုင်ဆိုင်ခြင်းနဲ့လို့ဗဇက်လေးကပြောလို့ရပါမလားအဲ့တော့ဦးဇင်းတို့တရားဓမ္မတွေတကယ်ကိုမိမိတို့ရဲ့ခန္ဓာကိုမိမိတို့ရဲ့လက်ရုံးတစ်ခုကိုအသုံးချပြီးတော့နှစ်ဘုရားချွေချီးမကြအောင်ချွေးတွေသွေးတွေကိုရင်းနှီးပြီးတော့ရှာရတာမဟုတ်လားဟုတ်ပြီအဲ့ဒီလိုရှာထားတဲ့ပတ်စံကိုဦးဇင်းတို့တရားဓမ္မတွေစူဆောင်းဖို့မလိုဘူးလားဦးဇင်းတို့တရားဓမ္မတွေမစူမဆောင်းမနဲ့သုံးပြုံးလိုက်မယ်ဆိုရင်ဦးဇင်းတို့ရဲ့တရားဓမ္မတွေတသက်လုံးရှိမှုချမ်းသာနဲ့ပြည့်စုံနိုင်ပါဦးမလားအဲ့ဆိုဦးဇင်းတို့တရားဓမ္မတွေအလုံးလုံးနေရာချင်းရဲ့ရွေးချက်ကဘာဖြစ်သွားမလဲဘာဖြစ်သွားမလဲတဲရဲရည်သွန်ဖြစ်သွားတယ်မဟုတ်ဘူးလားဦးဇင်းတို့တရားဓမ္မဦးဇင်းတို့တရားဓမ္မတွေသွေးနဲ့ချွေးနဲ့ရှာထားတဲ့ပတ်စံလေဦးဇင်းကိုလှူလိုက်တဲ့ပတ်စံဟမ်လဲဟာစစ်ဆေဘတ်တဲ့တောက်ဖို့ဦးဇင်းတို့မှာအချင်းချင်းကစဉ်းစားပြီးမှအဲ့တလုံးပဲတောက်တယ်ဘုန်းကြီးကစီနေတယ်လို့မတွေးလိုက်ပါနဲ့နော်ဘုန်းကြီးဦးဇင်းကလည်းကစီနေလဲဒီဆေဘတ်တဲ့အေးလေးကိုဝယ်တောက်ဖို့ရေးကိုတော့မှအချင်းချင်းကစဉ်းစားရတယ်အဲ့လိုမပြောပါနဲ့ပတ်စံကိုတန်မိုးထားတယ်လို့အဲ့ဒီအသုံးလေးသုံးပေးပါအဲ့တော့ဦးဇင်းတို့တရားဓမ္မတွေဦးဇင်းတို့လွယ်လွယ်ကူကူနဲ့ရတဲ့ပတ်စံတော်မှာဒီဆေဘတ်တဲ့အေးလေးကိုတောက်ဖို့စဉ်းစားနေရတယ်ဆိုရင်ဦးဇင်းတို့တရားဓမ္မအသက်တွေသွေးတွေချွေးတွေနဲ့ပင်ပင်ပန်းပန်းဆင်းဆင်းရဲရဲမိသားစုနဲ့တကယ်တော့ပဲရှာထားရတဲ့ပတ်စံလေးကိုသုံးရက်တယ်ဖြုံးရက်တယ်ဆိုရင်ဦးဇင်းစဉ်းစားလို့မရဘူးဘလို့စိတ်ထားနဲ့မြန်သူတို့သုံးနေကြတယ်ဘလို့စိတ်ထားတွေနဲ့မြန်ဖြုံးနေကြတယ်စဉ်းစားလို့မနိုင်ဘူးရင်တုမနာဖြစ်တယ်ဦးဇင်းတို့တရားမတွေတော့ဘလို့မသိဘူးဦးဇင်းတို့တရားမတွေသုံးဖြုံးနေတာကိုကြည့်ပြီးရင်တုမနာဖြစ်တယ်သုံးရက်လိုက်ကြတာဖြုံးရက်လိုက်ကြတာငါမှသူတို့လှူထားတဲ့ပတ်စံလေးတွေဒီဆေဘတ်တဲ့အေးလေးတောင်မှသီးသီးခြားခြားစဉ်းစားပြီးမှအေးတလုံးဝယ်တော့တာဒါတော့နေတိုင်းမတော့ဖြစ်ဘူးတော်တော်ကြီးကိုပင်ပန်းပန်းဟလာခန္ဓာကိုယ်ကြီးနွမ်းနေနေမှတောက်တာအဲ့လိုမဟုတ်ရင်ဆေဘတ်တဲ့အေးတောင်ဦးဇင်းဝယ်မတော့ဘူးအာယုံစွန်းတက္ကသိုလ်ကတ်တဲ့နေစွန်းလည်းတက္ကသိုလ်ကတ်တဲ့ပတ်စံမကုန်ဘူးတက္ကသိုလ်ကတ်တဲ့ရင်းဆိုဘာရင်းဖြစ်မလဲထိုင်ရင်ထိုင်တယ်မဖြစ်မှာဦးဇင်းတို့ကမှစားနိုင်တာထိုင်ရင်ထိုင်တယ်မဘာဟင်းနေစားနိုင်တာတခါတလေဆိုထိုင်ရင်ထိုင်တယ်ဘာဟင်းဘာတမင်းနေမဟုတ်မသိဘူးဘလို့အရသာမျိုးမဟုတ်မသိတာအဲ့ဒါဦးဇင်းဗိုက်ပြအောင်စားတယ်ကျောင်းမှာထမင်းဆိုင်ရဆိုင်လည်းရှိပါတယ်နော်စားတော့ဆိုင်လည်းရှိဝယ်မစားပါဘူးမဖြစ်မနေဘလို့မှမတတ်နိုင်တဲ့အဆုံးမှာဝယ်စားပါနှမျောလို့မဟုတ်ဘူးနော်အဲ့ဒီပတ်စံလေးတွေကိုအလားတဦးဇင်းတွေကထွက်သွားမှကြောက်လို့ငါဒီထမင်းရင်းတွေစားနေလို့ဘိုက်ဝမှာပဲဆိုင်ရဝယ်စားမှမဟုတ်ပါဘူးဒီထမင်းတွေစားလိုက်မှဆိုရင်ဒီပတ်စံလေးတွေမကုန်တော့ဘူးမကုန်တော့တဲ့ပတ်စံလေးတွေအကျိုးရှိတဲ့နေရာသုံးလို့ရှိရင်ပို့ပြီးတော့တန်ဖိုးတက်သွားမှအဲ့ဒီစိတ်ထားလေးနဲ့ဦးဇင်းမသုံးတာဘူးနှမျောလို့ဟုတ်ရလားအဲ့လိုလေးလည်းစဉ်းစားပေးပါเนาะတကယ်နဲ့ဟိုတဲ့ဘုန်းကြီးကစီနေလိုက်တာဖြစ်သွားမှာဆိုလို့ပါเนาะအဲ့တော့ဦးဇင်းတို့တရားမတွေပတ်စံဆိုရင်ဘာလို့ရမလဲစုပါမစုဘဲနဲ့ဦးဇင်းတို့တရားမတွေဘယ်တော့မှမချမ်းသာဘူးအဲ့ဒါကလေးမှတ်တာမစုဘဲနဲ့ဘယ်တော့မှမချမ်းသာဘူးမစုဘဲနဲ့ချမ်းသာတဲ့တထေးများရှိဦးဇင်းကိုပြောပါအဲ့ဒီတရားကြီးစီကိုနီးမိပြီးတော့ဆရာပြည့်တင်တဲ့တက်ချင်လို့ပြီးရင်ဦးဇင်းတို့တရားမတွေပြန်ဟောပေးချင်လို့ရှိရလားအဲ့တော့ဦးဇင်းတို့တရားမတွေဒီနေ့အဆိုင်ဘာလို့ရမလဲဆေဘတ်အေးတောင်တော့ရင်ဘာလို့ရမလဲမတော့ခင်ဘာလို့ရမလဲပတ်စံဆေဘတ်မထွက်ခင်ဘာလို့ရမလဲပတ်စံကိုနှမျောတာလားတန်မိုးထားတာလားပတ်စံကိုပတ်စံမှန်တိတယ်လေပတ်စံကိုတန်မိုးထားတဲ့သူစီကိုပဲပတ်စံလာတယ်သူ့ကိုတန်မိုးမထားတဲ့လူသူ့ကိုအတိမတ်မပြုတ်တဲ့ပုဂ္ဂိုလ်စီကိုပတ်စံဘယ်တော့မှမလောင်လာရင်လည်းခဏပဲအလဲပဲဘုရားတော်ကမှလူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာကိုယ်ဘောဆက်ဆံတဲ့ပုဂ္ဂိုလ်တွေကိုယ်တငယ်ချင်းတို့လေးလေးစားစားနဲ့တန်ဖိုးထားဆက်ဆံမှသူကလည်းကိုယ်ကိုဘာလုပ်လဲကိုယ်ကတန်ဖိုးမထားဘဲနဲ့ဘုဘောရဲ့ဆက်ဆံအဲ့ပုဂ္ဂိုလ်လည်းကိုယ်ဘယ်လိုဆက်ဆံမလဲအဲ့သဘောတရားသိရမလားဒါပေမဲ့ပတ်စံကြအဲ့သဘောတရားဦးဇင်းတို့ကမှမထားကြဘူးမလားပတ်စ
စံကလည်းအဲ့လိုပဲသူ့ကိုတန်ဖိုးထားတဲ့လူသူ့ကိုစုဆောင်းနိုင်တဲ့ပုဂ္ဂိုလ်စီကိုပဲလာတယ်သူ့ကိုတန်ဖိုးမထားတဲ့ပုဂ္ဂိုလ်သူ့ကိုအလေးမထားတဲ့ပုဂ္ဂိုလ်သူ့ကိုဂရုမပြုတဲ့ပုဂ္ဂိုလ်သူ့ကိုမစုဆောင်းတဲ့ပုဂ္ဂိုလ်စီကိုလာလဲခဏဘယ်တော့မှအမြဲမနေဟုတ်ပြီလားဦးဇင်းတို့တကယ်မှတရားဘယ်နှမိနစ်လောက်ရှိပြီတရားဘယ်နှမိနစ်ရှိပြီလဲတနားရီလောက်တော့မှန်းတာတော့နော်ဦးဇင်းတနားရီလောက်မှန်းတာအခု7မိနစ်15မိနစ်လောက်တော့ရှိပြီထင်တာနော်အဲ့တော့ဦးဇင်းတို့တကယ်မှနံပါတ်1ကအဋ္ဌိဒုက္ခဗါတဲ့လေမြန်မာလိုကြတော့ဗါတဲ့လေရှိမှုချမ်းသာဦးဇင်းတို့တကယ်မှရှိမှုချမ်းသာနဲ့မပြည့်စုံခြင်းမို့လားပြည့်စုံခြင်းနဲ့ဆိုရင်နံပါတ်1ဘာလို့ရမလဲအလုံးလုံးရမယ်အလုံးလုံးပြီးရင်ဘာရမလဲပတ်စံရရင်ဘာလို့ရမလဲစုရမှာနော်မှတ်မိလားအဲ့ဒီစကလုံးတစ်လုံးမှတ်မိတယ်ဆိုရင်ဦးဇင်းဒုက္ခ၄ပြနံပါတ်1ရှိမှုချမ်းသာဒါလို့ဆိုရင်ဦးဇင်းတို့တကမှပြည့်စုံပါမယ်နော်နံပါတ်1ရှိမှုချမ်းသာအဲ့ဒီရှိမှုချမ်းသာနဲ့နောက်မှာတွဲမှတ်ရမှာဗါတဲ့လေပတ်စံစုရမယ်အရေးတစ်လုံး7ဘက်တန်မတောက်ခင်ဘယ်နှခါစဉ်းစားရမလဲ7မိနစ်လောက်စဉ်းစား7မိနစ်လောက်အချိန်ယူပြီးစဉ်းစားငါတောက်တဲ့လားမတောက်တဲ့ဘူးလားဘာကြောင့်တောက်တဲ့လားလဲငါပင်မနေလို့လားအခန္ဓာကိုယ်ကြီးကနွမ်းနေနေလို့လားမတော့ဘဲနဲ့နေရောမဖြစ်ဘူးလားအဲ့လိုတင်းတင်းကန်းကစဉ်းစားပြီးမှ7ဘက်တန်အေးကိုဘာလို့ဖို့လို့လဲဘုရင်တို့ကမှတိတ်ပြီးတော့သဘောမကျလာဘူးနော်ဘာလို့လဲဆိုဘယ်သူမှမလုပ်တုတ်တုတ်မလုပ်ဦးဇင်းကအာကျုံမန်တက်ကြီးနဲ့ပတ်စံစုဖို့ပြောနေဦးဇင်းတို့ကမှတဲ့ငြိမ်ပြီးတော့နော်ငြိမ်ပြီးတော့ဘာတွေစဉ်းစားနေတာဦးဇင်းကအာကျုံမန်တက်နဲ့ဟောနေပြောနေဦးဇင်းတို့ကမှတဲ့ကြည့်လိုက်တယ်ကုံလုံးငြိမ်ပြီးတော့ဘာတွေတွေးဘာတွေငေးနေလဲမသိပြန်လည်းမပြောကြာလာတော့ဦးဇင်းကတယောက်တည်းပြောတာယူကြီးလို့ဖြည့်တော့နော်အဲ့ဒီမေးတဲ့ခါလဲဖြည့်ကြပါဦးနော်တောင်းမှန်ပါတယ်နော်တောင်းမှန်ပါတယ်ဦးဇင်းတို့ကမှတယ်မေးတဲ့ခါလေးဘာလို့ပြေဖို့လို့လဲအဲ့လိုလေးလုပ်ပါတရားဟောဘုန်းကြီးဓမ္မတော်ဟောဦးဇင်းကမေးမြန်းနဲ့ဟောတာဦးဇင်းတို့ကမှတယ်မဖြေတော့ဦးဇင်းကတရားဟောတာဘယ်လိုကြောင့်လဲခေစကားနဲ့ပြောဖီးမလာဘူးနော်စကားရှေ့ဆက်ဖို့ဘာစကားတွေသုံးလို့သုံးပြီးဘယ်လိုတွေတရားဆက်ဟောရမလဲမသိအောင်ဦးဇင်းတို့ကမှတယ်စကားနဲ့ပြောရင်ဘာပြောက်နေလဲလမ်းပြောက်နေနော်ဒီနေရာမှာလမ်းပြောက်တယ်မို့ဓမ္မတွေပျောက်ဆုံးသွားတယ်နော်ဘာလို့လဲဆိုတော့ဦးဇင်းကဓမ္မကိုလေးလေးနက်နက်နဲ့ဟောပြီးတော့ပြောပေးတယ်ဦးဇင်းတို့ကမှတယ်ဦးဇင်းကိုဘာမှအတိမတ်ပြန်မပြုတဲ့ခါကျတော့ဦးဇင်းကလမ်းပြောက်တာတော့မဟုတ်ဘူးဓမ္မတွေပျောက်ဆုံးသွားတယ်ဘယ်လိုရှေ့ဆက်ဟောမှမသိအောင်ဓမ္မတွေပျောက်ဆုံးသွားတယ်နော်ဦးဇင်းတို့ကမှတယ်လေးတဲ့ခါဘာလို့ဖို့လို့လဲဟုတ်ပြီအဲ့ဆိုနံပါတ်1ကဘာလဲလဲအဋ္ဌိဒုက္ခရှိမှုချမ်းသာနံပါတ်2ဘောဂဒုက္ခဘာလဲလဲမြန်မာလိုကြတော့သုံးဆောင်ခံစားမှုချမ်းသာဗါတဲ့လေခုနကဦးဇင်းတို့ကမှနံပါတ်1ကမိမိတို့ရဲ့လက်ယုံနှစ်ဖက်ရဲ့မိမိတို့ရဲ့နှစ်ဖူးကချွေးချင်မကြအောင်တွေးတွေချွေးတွေဘဝတွေရင်းပြီးရှာလာတဲ့ပစ္စည်းဥစ္စာတွေမိမိတို့မှာရှိနေတာသိပြီးအဲ့ဒီပစ္စည်းဥစ္စာတွေတပံပြန်လဲသုံးဆောင်ခံစားနိုင်ဗါတဲ့လေသုံးဆောင်ခံစားနိုင်မိမိတို့ရှာဖွေထားတဲ့ပစ္စည်းဥစ္စာတွေမိမိတို့မိသားစုရဲ့စားရေးတောင်းရေးနေထိုင်ရေးတွေပြန်လဲသုံးဆောင်ခံစားဖို့မလိုဘူးလားလိုတယ်ပေါ့နော်ခုနကဦးဇင်းကနံပါတ်1မှာပစံရှာစုနံပါတ်2ကြတော့လေဦးဇင်းကလည်းစုလဲပြောသေးတယ်နံပါတ်2ကြသုံးဆောင်ခံစားမှုရှာထားတဲ့ဟာပြန်လဲသုံးဆောင်လို့ပြောတော့တက္ကသိုလ်ကစန့်ကျင်ဘတ်တယ်လို့မဖြစ်ဘူးလားဒါပေမဲ့တတိချာချာစဉ်းစားကြည့်ပါဦးဇင်းတို့လူတွေအနေနဲ့နေတိုင်းစားဖို့သားဖို့ဝုတ်ဖို့မလိုဘူးလားလိုပါတယ်သူ့အဆင့်တန်းနဲ့သူညီညွတ်အောင်ဝတ်ဖို့စားဖို့နေဖို့ထိုင်ဖို့လိုအပ်ပါတယ်အဲ့တော့မိမိတို့ရှာဖွေထားတဲ့ပစ္စည်းဥစ္စာတွေကိုလည်းပြန်လည်သုံးဆောင်ခံစားဖို့မလိုဘူးလားအဲ့လိုပြန်လည်သုံးဆောင်ခံစားမှုမရှိဘဲနဲ့စုဘူးတဲ့ထဲ့တာမဆိုဒီပိုက်ကြီးကဖောင်းလာမလားပိန်ချောက်သွားမလားအဲ့တော့နေ့စဉ်နေ့တိုင်းလိုအပ်တဲ့အသုံးဆောင်တွေစားဖို့နေဖို့ဝတ်ဖို့တော့သုံးဖို့မလိုဘူးလားဒီနေရာမှာခုနပြောခဲ့တဲ့ဦးဇင်းပြောခဲ့တဲ့စကား7ဘတ်တန်အေးကိုစကားလက်ဆက်မှရအောင်နော်7ဘတ်တန်အေးကိုတောင်းတဲ့လားမတောင်းတဲ့မို့လားစဉ်းစားဖို့ဆိုတာဦးဇင်းတို့တရားဓမ္မတွေရှာဖွေထားတဲ့ပစ္စည်းဥစ္စာတွေကိုပြန်လဲအသုံးပြုတဲ့အခါမှာငါမှတနေ့ဘလောက်ဝင်ဝင်ရှိငါတနေ့ဘလောက်ပြန်သုံးမယ်တနေ့ဘလောက်ပြန်စုစားဖို့တောက်ဖို့ကဘလောက်သုံးမလဲစုဖို့စားဖို့ဘလောက်စုမလဲအပူဘလောက်သုံးမလဲဦးဇင်းတို့ကမှဓာတ်ကောင်းစားတော့
အဲ့ဒီလိုမဟုတ်ဘဲနဲ့ရသမျှအကုန်လုံးစားတော့ဖြုံးတည်နေမယ်ဆိုလို့ရှိရင်ဦးဇင်းတို့တွေကနံပါတ်1ရှိမှုချမ်းသာနဲ့ပြည့်စုံနိုင်မှာမလားအဲ့ဒါစဉ်းစားနော်အဲ့တော့ဦးဇင်းတို့တွေကဓမ္မတွေကတိုင်းမူလာတာဘာလို့ပို့လာတာလဲပတ်စံရခြင်းလို့ပတ်စံစုခြင်းလို့ဟုတ်ပြီနံပါတ်1ကသုံးဆောင်ခံစားမှုအဲ့တော့ဦးဇင်းတို့တွေကဓမ္မတွေတနေ့300ပဲရဘလောက်သုံးမလဲဘလောက်စုမလဲဘယ်လိုဓမ္မတွေဝေဘုံညဘလို့ချလဲဝေဘုံဘလို့ချလဲဒီဘက်တက္ကရာမရဲ့ပတ်စံ300တနေ့300ဝင်ဘလောက်သုံးပြီးဘလောက်စုလဲဝေဘုံဘလို့ချမြတ်စွာဘုရားရှင်ကတော့ဒါရေဘုံရေရနေရပြင်4ပုံပုံမှာတဲ့ဘယ်နှပုံပုံခိုင်းလဲ2ပုံကိုတဲ့စီဝါရေးအတွက်စု2ပုံကိုတပုံကိုနောင်ရေးကျမ်းမာရေးအတွက်စုပါတဲ့တပုံကိုစားပါလူဖို့တန်းဖို့ပါရလားစားမဲ့တဲ့နည်းနည်းလေးလျှော့ပြီးတော့လှူပါဘုရားပေးတဲ့လူဦးဇင်းတို့ကကြိုက်ရင်ယူသွားမကြိုက်ရင်တော့သဗ္ဗေတ္တကမ္မတကဦးဇင်းတို့ကတော့ပစ္စည်းလေးပါးနဲ့ပြန်ထောက်ပံ့တဲ့ဒကာဓမ္မတွေအဆင်ပြေပါစေကြီးဝါပါစေချမ်းသာပါစေပတ်စံနဲ့တန်ဖိုးထားတတ်ပါစေဆိုပြီးတော့ဘုရားဟောခဲ့တဲ့တရားတွေပြန်လည်ပြီးတော့ဟောပြပေးတာပဲလမ်းညွှန်ပေးတာပဲဦးဇင်းတို့ဒကာမပါတော့မိုက်မဲပြီးတော့တခြားလမ်းလျှောက်တာတော့ဦးဇင်းတို့လည်းမတတ်နိုင်ဦးဇင်းတို့ကတော့ဘုရားစိုးစိုးမှားခဲ့တဲ့လမ်းကောင်းတော့ဒီမှာဒီလမ်းကြီးဖြောင်းဖြောင်းကြီးအဲ့ဒီလမ်းနာတော့ဘာခလုတ်မှမတိုင်ဘူးဘာအန္တရာယ်မှမရှိဘူးလမ်းကြီးချပြမသွားဘူးလားအဲ့လမ်းမလျှောက်ပဲဦးဇင်းတို့တော့ကမ္မဘလို့ဘေးရည်ရှာရှင်းပြီးလျှောက်သွားလို့ချော်လဲတော့ဦးဇင်းတို့လည်းမတတ်နိုင်ဘူးအဲကြောင့်မို့သဗ္ဗေတ္တတတ္တဝါတွေကကဲစီမံရာအတိုင်းပဲလုပ်နေကြသွားနေကြတာဦးဇင်းတို့ကတော့တဏှာတော်အပြင်ဘုရားတရားတော်တွေဟောပြီးတော့ကဲတာပဲအကဲမခံမဲနဲ့ကိုယ့်ဘက်ကိုခုံချရင်နော်သဗ္ဗေတ္တဟုတ်ပြီနော်အတန်လေးတွေနဲ့တိုးတယ်လောက်ပါဦး180ဟောဖို့ခွန်အားပေးသနာတော့လိုပါဦးနော်ခွန်အားတွေပေးပါဦးဦးဇင်း180လို့ရလမ်းနဲ့မပြောက်အောင်ဓမ္မတွေမပြောက်အောင်ပေါ့နော်နည်းနည်းအတန်လေးကျဲပါစောစောတော့ဒကာကြီးတွေပါကျွေးတယ်ဘဘကလည်းကိုယ့်တူကိုကျွေးတယ်မလားနှစ်မျိုးစားပြီးအတန်ပြောက်တာအံဩလို့မဆုံးဘူးနှစ်မျိုးစားပြီးတော့ဓမင်းလည်းစားတယ်ကုတ္တယိုလည်းစားတယ်အတန်လည်းပြောက်တယ်ဒီဒကာမတွေအံဩလို့မဆုံးဘူးဦးဇင်းတို့ဦးဇင်းတို့စွန်းတမျိုးတဲ့စားတော့အတန်အကျယ်ကြီးထွက်တယ်အခုတော့လည်းစောစောတော့လည်းအတန်ဝင်တယ်လို့ဖြစ်နေစောစောတော့ကလေး10ရက်လောက်ရှိတယ်လာပြီးတော့ဟောတာစက်ပြီးဒီရောကလေးတယောက်ကို3ချိန်ရွတ်ပေးတာတော်တော်အတန်ဝင်သွားတယ်ဒါတော့အတန်အကျယ်ကြီးထွက်နေတယ်ဦးဇင်းတို့ကဓမ္မစားပြီးအတန်လေးထိုင်နေတာဘာသာမှမထွက်အံ့ဩလို့မဆုံးအတန်နေမြန်စုနေကြတာပတ်စံလဲစုခိုင်းတာနော်အတန်စုခိုင်းတဲ့မပါဘူးပတ်စံလဲစုအတန်စုစရာမလိုဘူးလေချောင်းတွေကွဲရင်ကွဲပဲလေးတွေနော်ကြဲကြဲလေးဖြစ်ခုနေတော့ဦးဇင်းအာဇာနည်ရဲ့အချင်းကောက်ဟေးလို့အောက်ကလူတွေကခုံပေါက်ပြီးအတန်ကျေကြီးထွက်လာမှကျင်းသေးတယ်အခုတရားဟောတော့ဦးဇင်းတွေကမှလည်းအတန်မထွက်ဘူးတကယ်လို့ဦးဇင်းတချင်းတစ်ပုတ်ဟေးလိုက်တော့အောက်ကလူတွေတခါလဲစူးညံတာအတန်တွေကိုကျေကြီးထွက်လာဦးဇင်းတို့တွေကမှအတန်လေးနဲ့ကျဲပြီးနော်ဦးဇင်းတရားဟောအားရှိအောင်အဲ့တော့ဦးဇင်းတို့တွေကမှနမတိက3ဆောင်ခံစားခြင်း3ဆောင်ခံစားခြင်းဆိုစဉ်မှာခုနပြောခဲ့တယ်တနေ့ပတ်စံ300ဝင်တယ်ဘလောက်စုမလဲဘလောက်သုံးမလဲဖခင်ကဘယ်နှပုံပုံမှန်းလဲ2ပုံကိုဘာလို့ရမလဲအဲ့ဒီဘာအတွက်စုရတာလဲစီဝါရေးလို့ပေါ့နောက်တစ်ပုံကဘာလဲလဲနောင်ရေးကျမ်းမာရေးလို့နောက်တစ်ပုံကဦးဇင်းတို့တွေကမှအဲ့လို4ပုံပုံပြီးစုဦးတဲ့လူပါလို့ရှိရင်လက်ညှိုးတစ်ချက်ထောင်ပေးပါမတယောက်ပါတယ်အောင်မှာအဲ့ဒီနေနဲ့ဘာဝတကမှာချောချောလှလှအတော်လှတယ်ပြုံးနေတာကိုမိုနာလီဇာအပြုံးနဲ့ရှုံးမိုနာလီဇာကသူ့လှမှာပြီးပတ်စံစုလုံးလုံးမို့အဲ့ဒီလူသဘောကျပါတယ်ကျေးဇူးပဲတယောက်ထောင်လူတွေ200 300လောက်ရှိတယ်ဒီနေ့လူတွေတယောက်ပဲထောင်ရှိရင်ထောင်မှာတဘာလို့လဲဆိုဦးဇင်းဝမ်းသာခြင်းလို့ဦးဇင်းတို့တက္ကသမားတွေအဲ့လိုပတ်စံစုပြီးချမ်းသာသွားတော့ဦးဇင်းမြင်ခြင်းတာအဲ့ဒီလိုချမ်းသာတော့မြင်ခြင်းလို့လဲဦးဇင်းဒီလိုတရားကိုဟောတယ်ဟုတ်ပြီလားအဲ့တော့နမတိက3ဆောင်ခံစားပါတဲ့3ဆောင်ခံစားတဲ့နေရာမှာလဲထိုက်တဲ့ကိုယ့်ရဲ့ဝင်ဝင်ထွက်ဝင်ညတ်တောင်3ဆောင်ပြီးတော့ခံစားကြတယ်တချို့လူတွေကဘလောက်မြန်3ဆောင်ခံစားလိုက်လဲမသိဘူး
ပတ်စပို့တွေပေါင်ပြီးတော့သုံးတယ်ဟမ်ရှိတယ်မလားဘလောက်မြန်သုံးဆောင်ခံစားလိုက်လည်းမသိဘူးနော်တော်တော်ကြီးကိုသုံးဆောင်ခံစားပြလိုက်တာပတ်စပို့တော့ပေါင်ရတယ်အံ့ဩလို့မဆုံးဘလုံးမှလည်းစဉ်းစားလို့မရဘူးပြစ္ဆုတ်ပေါ်မှာပေါ်လာတဲ့စကားနဲ့ပြောရင်ဖြစ်စကားနဲ့ပြောရင်ဒီအကြောင်းအရာတွေပြောမှခက်ခဲတဲ့နည်းနည်းမင်းကိုရှင်းပြလဲမင်းကနားလဲမှာမဟုတ်ငါလည်းရှင်းမပြတတ်တော့ဒီပတ်စုတွေပေါင်းသုံးတဲ့လူတွေအကြောင်းကိုဦးစင်းလဲပြောပြရင်ဦးစင်းတို့ဓမ္မကြီးလဲနားလဲမှာမဟုတ်ဦးစင်းလဲရှင်းမပြတတ်တော့ဘလို့မြန်သုံးဆောင်ခံစားပြစ်လိုက်လဲတနေ့300ဘတ်လဲရတယ်ဒါလည်းပတ်စုတွေဝါပါမြစ်တွေပေါင်းပြီးသုံးတယ်ဆိုတော့အတော်လေးကိုနော်ဘလို့မြန်သုံးဆောင်ခံစားလိုက်တာလေအဲ့တော့ဒီနေရာမှာဦးစင်းပြောနေတဲ့စကားရှိတယ်တခါကြီးတွေစပြောနော်တခါကြီးတွေပြောလို့ဓမ္မကြီးတွေပြုံးနေတဲ့ကိုယ့်လက်နဲ့လာအောင်ပါဦးစင်းတို့တခါကြီးတွေဆိုလဲဖြည့်စုပ်ပေါ်မှာတနင်္ဂနွေဆိုတက်လာပြီးပုံလေးတွေဘာပုံလေးတွေတက်လာလဲတလိษံပုံလေးတွေဘာပုံလေးလဲတလိษံပုံလေးဘာပုံလေးလဲဘာပုံလေးလဲအဲ့တလိษံဟမ်ရှင်သေးတွေစင်ပုံတွေကြားပုံတွေဟုတ်တယ်မလားသုံးဆောင်ခံစားနေကြတာအပြိုင်ဆိုင်မဲ့ပြစ္ဆုတ်ပေါ်တက်ပြီးတော့တငယ်ချင်းတွေနဲ့စုံတော့အောင်မလောက်တာနော်ပြီးရမှာတဲ့လေ Sunday Super Sunday အလုံးနာရဲ့မြေမျိုးအောင်မဲ့လုပ်သေးတာ Super Sunday မျိုးနော်အဲ့မှာစင်ပုံလေးတွေကြားပုံလေးတွေချင်းသေးပုံဟုတ်လားဘုရားတက္ကကြီးတွေအပြိုင်ဆိုင်မှာမလုပ်နေကြလဲတောက်စားပြီးပျော်ပါနေကြဘေးရတခုဘယ်လောက်ရှိလဲတခုတည်းဝါလားဘယ်နှခုလောက်ကုန်လဲသုံးခုဆိုဘယ်လောက်ဖြစ်သွားလဲ180တွက်ပြီနော်စီရိုက်တွက်ပြီနော်တော့ဥမာဒီ7အေးတခုတော့မှစဉ်းစားပြီး7နှစ်လောက်စဉ်းစားတနိုင်လောက်ကြောင်စဉ်းစားရင်မှတောက်တဲ့ဘုန်းကြီးဦးဇင်းတို့တရားဓမ္မတွေမစဉ်းစားဘဲနဲ့နော်ဘီယာတခု60တောင်3ခုလောက်တောက်တယ်ဆိုတော့မိုင်းလိုက်တာဒါလို့မိုင်းတဲ့လူတွေ့ဖို့မတွေ့ဘူးနော်အဲ့ဒီလိုပဲပြောချင်တယ်ကြိုက်ချင်ကြိုက်မကြိုက်ချင်တယ်မတတ်နိုင်ဘူးနော်တောက်တဲ့စားတဲ့လူကပြောခဲ့ရမှာပဲဦးစင်းစိတ်နဲ့များဆိုလို့ဘလို့တွေများသုံးရတာလဲဘလောက်များမိုင်းရတာလဲဒါလို့ကိုချွေးတွေသွေးတွေဘဝတွေနဲ့ရင်းနှီးပြီးရှာထားတဲ့ပတ်စံဒီ180ကိုဘလို့များတောက်လိုက်ကြတာလို့ဘလို့စိတ်ထားနဲ့ဝယ်ပြီးတောက်နိုင်ရက်တာလဲအဲ့ဒီလိုပဲမေးလိုက်ချင်တယ်အဲ့ဒီလိုပဲပြောလိုက်ချင်ပါတယ်ဦးဇင်းတို့ကဓမ္မတပတ်ကို3ခုကြားထဲမှာလည်းမပါဘူးလားတနေ့တခုလုံးနဲ့တွေ့ကြည့်မယ်တရက်ကိုဘယ်တော့လဲ10ရက်ကိုတလကိုတနေ့ကို2နှစ်ကို3နှစ်ကို4နှစ်5နှစ်ဘီယာမတော်ဘဲနဲ့စုထိုင်အောင်ချမ်းသာတယ်ဘယ်နဲ့တကားဓမ္မတကားကြီးတွေစင်ပြေလားပြေတော့ပါဘူးတောက်တဲ့လူကတော့ပြေမှာမဟုတ်ဒီဘုန်းကြီးငါတို့မကောင်းနေတယ်ပြောတယ်လို့ပြောနော်ဦးစင်းတို့တကားဓမ္မကြီးအပြစ်ပြောတော့မဟုတ်အဲ့ဒီလိုဘဝမျိုးတွေအဲ့ဒီလိုလုပ်နေတာဦးစင်းနည်းနည်းလေးမှစဉ်းစားလို့မရဘာလို့များ300ဖြုံးရနိုင်တာလဲဦးစင်းတို့တကားဓမ္မကြီးမတော့ဘဲနဲ့စုထားမယ်ဆိုရင်တလကို1800တနှစ်ကို10လကိုတနှစ်ဆိုရင်2000မကျော်ဘူးလားတနှစ်ကို2000လုံးနဲ့တွေ့9နှစ်ဆိုရင်တလကို10တလကို1800တနှစ်ကိုတနှစ်ဆိုရင်2000အဲ့ဒါမလားတနေ့ကို2000 5နှစ်ဆိုရင်တသိန်းဆိုရင်အရင်လေးတစ်ခုလုံးလို့မရဘူးလားဦးဇင်းတို့တက္ကမအဲ့ဒီလိုတွေးဘူးလားတက္ကကြီးတွေငါတောက်လိုက်တဲ့ဘီယာက9နှစ်10နှစ်လောက်စုလိုက်လို့ချင်းငါစီးပွားရေးတစ်ခုလုံးလို့ရတယ်အဲ့ဒီလိုအတွေးခေါ်မျိုးဦးဇင်းတို့တက္ကကြီးတွေနှိမ့်ချပြီးပြောတာမဟုတ်ဘူးမတွေးရင်တွေးဖြစ်အောင်ဦးဇင်းတတိပေးတာဦးဇင်းတို့တက္ကကြီးတွေကထင်သေးအမြင်သေးပြီးအပြစ်ပြောတာမဟုတ်ဘူးဦးဇင်းဟောတဲ့တရားဦးဇင်းဘာကြောင့်ဟောလဲအစိုးရနဲ့ပြောပြီးဦးဇင်းတို့တက္ကရာမချမ်းသာခြင်းနဲ့ပြည့်စုံစေခြင်း
သူများနိုင်ငံမှာစစ်စစ်ရပြင်းပြင်းအလုံးလုံးနေတာတော်ပြီးတော့ကိုယ်နိုင်ငံကိုပြန်ပြီးမိသားစုနဲ့အေးအေးချမ်းချမ်းဘဝလေးကိုတီးဆောက်နိုင်တဲ့ဘဝမျိုးပိုင်ဆိုင်စေခြင်းလို့ဦးဇင်းအမုန်းခံပြီးပြောတော့ဦးဇင်းအဲ့ဒီလိုဟောလို့အတွက်ကြောင့်လဲဦးဇင်းတို့တရားဓမ္မတွေကြီးညိုခြင်းမကြီးညိုခြင်းပဲဦးဇင်းကယူမဆိုင်ဦးဇင်းအဲ့ဒီလိုပြောလို့ဒီဘုန်းကြီးငါတို့ကိုဒီလိုဟောတယ်ဆိုနောက်မပင့်မြူကွာဆိုတဲ့စိတ်ထားမျိုးရှိတယ်ဦးဇင်းကယူမဆိုင်အဲ့ဒီလိုကယူမဆိုင်လို့လေဦးဇင်းဒီလိုတရားကိုတိတိကျကျဟောတယ်ဘာလို့လဲဆိုတော့အဲ့ဒီဒုက္ခတွေကဦးဇင်းတို့တရားဓမ္မတွေအသိဉာဏ်ဝင်သွားရင်ရပါဦးဇင်းနောက်ထပ်ပင့်မပင့်လှူအဲ့ဒါတွေကဦးဇင်းတို့ကိစ္စမရှိဘူးဦးဇင်းတို့တရားဓမ္မတွေဦးဇင်းစကားလေးတရားလေးကြားပြီးတဲ့အခါမှာအသိစိတ်လေးဝင်ပြီးနည်းနည်းလောက်ရှောင်ကျင်သွားနိုင်ပြီးတော့စုဆောင်းနိုင်ပြီးတော့ဉာဏ်ချမ်းသာတဲ့ဘဝရောက်ရင်ဦးဇင်းကျင့်တတ်ပြီဦးဇင်းတရားဟောတဲ့ထဲမှာအမြဲတမ်းအဲ့လိုစကားအမြဲတမ်းပါတယ်လူချင်းမလူချင်းဦးဇင်းယူမဆိုင်ဘူးလောဘမရှိဘူးမဟုတ်ဘူးလောဘလူတိုင်းမှာရှိလူချင်းတာပဲဒါပေမဲ့ဦးဇင်းတရားဓမ္မတွေပေါ်မှာထားတဲ့မေတ္တာတရားဦးဇင်းတို့မှာမေတ္တာတရားနဲ့ဓမ္မဒါပဲလက်ဆောင်ပေးစီရရှိတယ်အဲ့ဒါကြောင့်မို့ဦးဇင်းဟောတယ်ဆိုတရားဓမ္မကြီးတိတိကျကျလည်းပြောတယ်ဦးဇင်းတန်းတယ်တော့ပြောတယ်မကြိုက်ခြင်းနဲ့ကြိုက်ခြင်းနဲ့အမှန်တရားကိုပြောပြီးတော့အမုန်းခံပြီးတော့ဦးဇင်းတို့တရားဓမ္မကြီးအသိဉာဏ်လေးဝင်သွားရင်မကျင်တတ်ဘူးအဲ့ဒီဘဝမျိုးလည်းဦးဇင်းလူမျိုးစီခြင်းအဲ့ဒါကြောင့်မို့လဲဒီတရားကိုလူများရင်ခဏပြန်ဟောတယ်ဦးဇင်းဟောတဲ့တရားတွေလူကြည့်မှတင်းတယ်နာကြည့်လိုက်မတ်ဖို့နိဗ္ဗာန်ပို့တဲ့တရားမတွေ့ရဘူးချမ်းသာအောင်ဘယ်လိုလုပ်မလဲပတ်စံဘယ်လိုစုမလဲဒါပဲတက်ကဟောတယ်အဲ့တော့ဦးဇင်းတို့တရားကြီးတွေ9နှစ်ဆိုရင်ဘယ်လောက်ဖြစ်ပါမလဲ1သိန်း10နှစ်ဆိုရင်2သိန်းဟုတ်တယ်မလားအဲ့တော့ဦးဇင်းတို့တရားကြီးတွေမတော့မစားဘဲနဲ့စုမယ်အဲ့ဆိုဒါတနေ့တဘူးမတော့ဘူးတစ်ပတ်မှတဘူးပဲတော့မှာမရဘူးလားအဲ့ဒီလိုအသိစိတ်တွေလေးနဲ့ဦးဇင်းတို့တရားကြီးတွေဒီနေ့စီလေးလျှော့သွားရင်မရဘူးလားအဲ့ဒီအပိုသုံးမဲ့မဆန်တွေကိုမိသားစုအတွက်အရင်ဒီတစ်ခုရအောင်စုထားရင်မကောင်းဘူးလားတရားကြီးတွေအဲ့လောက်ဆိုကောင်းတော်တော့ပါရဲ့နော်ဒီတဲ့ပြောရတယ်တရားကြီးတွေထပြန်ခေါ်လိုက်မယ်အဲ့တော့တရားကြီးတွေပြီးရင်တရားမကြီးတွေလည်းသွားရအောင်အဲ့တော့တရားမကြီးတွေပြုံးလေးနေကြနော်အဲ့တော့ဦးဇင်းတို့တရားဓမ္မတွေလည်းဈေးသွားပြီဆိုဖက်နဲ့လှလေးတွေ့လဲဘာလို့ချင်လဲနှခမ်းကြီးလှလေးတွေ့ရောအင်းကြီးလှလေးတွေ့ရောအဲ့ဒီအင်းကြီးတွေအိမ်မှာဘီယိုထဲမှာပြည့်မနေဘူးလားအဲ့ဒီအင်းကြီးတွေထက်ဝဲတာဘာလို့ဖို့ထက်ဝဲတာနည်းနည်းလေးရှင်းပြတယ်နော်နားမလဲလှချင်တယ်ဆိုတော့အိမ်မှာရှိတဲ့အင်းကြီးတွေကဝင့်ရမလှတော့ဘူးအဲ့ဆိုဦးဇင်းတို့တရားဓမ္မရဲ့နေတိုင်းဓမ္မမစားဘူးလားဘာလို့နှောင်းလေးထက်စားလဲဦးဇင်းတို့တရားဓမ္မရဲ့နေတိုင်းဓမ္မစားလားမွေးနေတဲ့ဓမ္မစားလားခုချိန်စားဘာလို့ဓမ္မကြထက်စားလဲဓမ္မကြတော့ဒီနေ့နှစ်ထက်နေတိုင်းစားပြီဒီအဝတ်စားကြမှာဟောင်းသွားလို့အဝတ်စားဟောင်းသွားတာမဟုတ်ဘူးဦးဇင်းတို့တရားဓမ္မတွေကစင်ရစားကံစားတာပါလာတယ်အဲ့ဒီလိုပြောလို့စိတ်မဆိုးပါဘူးဘာဖြစ်လို့လဲဆိုဦးဇင်းတို့တရားဓမ္မအဝတ်စားတဲ့ဆုံးဘယ်လောက်ရှိလဲအဝတ်စားတဲ့ဆုံးဘယ်လောက်ရှိလဲလှုပ်တရားကြီးတွေကဘီယာတူ60ပြောတစုံကိုဘယ်လောက်ရှိလဲ900တစုံ900ပဲထားတစ်လောက်ကိုဘယ်နှစုံချုပ်လဲနှက်ခမ်းနေတယ်မဝယ်ဘူးလားဘယ်နှတောင်းလောက်ဝယ်လဲဦးဇင်းတို့တရားမရဲ့နှက်ခမ်းနေတက္ကဆိုရင်ဘယ်နှတောင်းဆိုးလဲကျန်တဲ့တောင်းနေပါလို့ဟုတ်ဦးဇင်းတို့တရားဓမ္မရဲ့ဖဏတ်တွေတယောက်ဘယ်နှရံလောက်ရှိဦးဇင်းတို့တရားဓမ္မရဲ့အပြင်သားဖဏတ်ဘယ်နှရံစီးလဲကျန်တဲ့ဖဏတ်တွေဘာလို့ဦးဇင်းတို့တရားဓမ္မတွေအဲ့ဒီအင်းကြီးတွေဝယ်နေမှစားရွှေတွေဝယ်ထားဓမ္မတွေအင်းကြီးအပေါင်းနဲ့သွားပြီးရွှေတယ်လဲငွေတယ်လဲသွားရင်ဘယ်သူထင်သေးရဲ့လဲဦးဇင်းတို့တရားဓမ္မရဲ့အဝတ်စားတွေဘလောက်ကောင်းမှရွှေငွေလက်ဝက်လက်စားမပေါင်းလို့ဇောထင်ကြီးမှာအဲ့ဒီလိုအတွေးမျိုးဦးဇင်းတို့တရားဓမ္မတွေတွေးဘူးတလားအဝတ်စားကောင်းကောင်းမဟုတ်ဘဲနဲ့ရွှေငွေတွေဒီလိုလုံးတီးမြောင်ဝက်သွားမယ်အဲ့ဆိုရင်ဦးဇင်းတို့တရားဓမ္မတွေပို့ပြီးအစင်မပြေဘူးလားအဲ့ဒါဦးဇင်းတို့တရားဓမ္မတွေအဲ့ဒါကိုဦးဇင်းပြောချင်တယ်
သုံးဆောင်ခံစားပါဆိုတာကိုယ့်ရဲ့ဝင်ငွေထွက်ငွေညီမျှအောင်လုပ်ပြီးသုံးဆောင်ခံစားတယ်မိမိတို့မှာပစ္စည်းဥစ္စာမပြည့်စုံမှုမရှိဘဲနဲ့ပင်ပင်ပန်းပန်းစင်စင်ရဲရဲရှာဖွေစားတော့နေရတဲ့အခါမှာတင့်လျောက်ပတ်ရုံနဲ့သုံးဆောင်ပြီးတော့ကျန်တဲ့ငွေကိုဘာလုပ်ရမလဲအဲ့တော့ဦးဇင်းတို့တွေကမှအဝတ်စားတွေဝယ်မစားဘာတွေဝယ်မလဲဦးဇင်းတို့တက္ကမတွေရွှေတွေဝယ်ပြီးစိတ်မချနဲ့တကားဆောက်မှုဦးဇင်းတို့အကြောင်းကြားလိုက်တယ်လမ်းစိတ်ပေးကြမလို့ဦးဇင်းတကားလာဆောက်မယ်ဒီတိုက်တွေရွှေတွေများလုံးတော့အလုပ်သွားဖို့စိတ်မချဘူးဆိုရင်ဦးဇင်းဖုန်းနံပါတ်တကားကြီးဥပမာမင်းဒီမှာရှိရနော်ရွှေတွေဝယ်ထားလို့တကားကြီးပိတ်ထားတာစိတ်မချဘူးတကူးညံကြောက်တယ်ဆိုရင်ဦးဇင်းဒီအပေါက်တွေဖန်ဆောက်ပေးမယ်ဒါမှမဟုတ်လေဦးဇင်းပတ်စံနဲ့ဦးဇင်း CCTV တွေလာတက်ပေးမယ်ဟုတ်ပြီလားအဲ့တော့ဦးဇင်းတို့တရားမတွေအဝတ်စားတွေလောအဝတ်စားတွေဖက်နဲ့တွေငကန်းတွေဝယ်မစားဘာဝယ်မလဲအဲ့တော့ဦးဇင်းတို့တရားမတွေအသုံးလိုတဲ့ကမှာပတ်စံပြတ်တဲ့ကမှာအဲ့ဒီဖက်နဲ့တွေအဝတ်စားတွေငကန်းတွေဘာလုပ်လို့ရလဲဦးဇင်းတို့တရားမတွေရွှေတွေငွေတွေစုဆောင်းထားမှာဆိုအဲ့ဒါတွေကမရှိတဲ့ကမှာအသုံးချလို့မရဘူးလားမရှိဝမ်းစာရှိတစားဦးဇင်းတို့တက္ကမတွေအဝတ်စားတွေပြိုတဲ့ထည့်ထားတဲ့အားတွေထမင်းနဲ့ဟင်းနဲ့လဲဆောင်မရဘူးဦးဇင်းတို့တက္ကမတွေဝယ်ပြီးသားအဝတ်စားဘယ်ဆိုင်ရယူမှာအဲ့ဒီလိုစိတ်ကလေးနဲ့ပြောင်းလဲပြီးတော့ဦးဇင်းတို့တက္ကမတွေဘဝနေထိုင်မှုကိုပြောင်းလဲနိုင်မယ်ဆိုရင်ဦးဇင်းတို့တက္ကမတွေအပေါ်ဝင်ငွေတွေညပြီးတော့ပို့ပြီးတော့ဘဝကိုအစင်တန်းမြင့်အောင်လုပ်လို့မရဘူးလားလှကျင်တာအပြည့်မပြောပါဘူးဒါပေမဲ့ကိုကအဲ့ဒါလောက်သုံးနိုင်ဖြုံးနိုင်တဲ့ဘဝရောက်ပြီလားငါရဲ့ဝင်ငွေဘလောက်ရှိတယ်လဲငါမှာအိမ်ပိုင်တွေရှိပြီလားဝင်းပိုင်ရှိပြီလားတောတွေမှာတော့လွှဲနွားပိုင်ရှိပြီလားလဲရပိုင်ရှိပြီလားမြို့တွေမှာဆိုကိုယ်ပိုင်စီးပွားရေးရှိပြီလားကားပိုင်ပြီလားပိုင်ပြီလားနောက်ကတက္ကမကြီးကြဲကြဲလေးပိုင်ပြီလားမပိုင်မဲနဲ့ဘာကြောင့်အဲ့ဒါလောက်ထိမိုက်နေရတာဒီဘုန်းကြီးနဲ့တော့တွေ့ပြီဒီဓမ္မတွေနဲ့ဒီဘုန်းကြီးပြင်တာတော့မှားပြီငါတို့နဲ့တော့မှားပါပြီဒီဘုန်းကြီးကိုအောင်မင်းခင်ဗျဘလို့ပြင်လိုက်တာလဲဆိုပြီးပြီးတော့ကိုအောင်မင်းဝိုင်းပြောခံတော့နော်ဘလို့ဘုန်းကြီးမျိုးများပြင်လိုက်တယ်ငါတို့အနေချက်တွေနဲ့တရားတနိုင်လောက်တိုင်ပြောသွားတယ်ဒီမှာနော်ဒါပေမဲ့အဲ့ဟာပြောတာကဦးဇင်းတို့ဓမ္မတွေအသိဉာဏ်ဖြစ်ထွန်းစေချင်တာဘဝနေထိုင်မှုပြောင်းလဲစေချင်တာအဲ့ဒီလိုဘဝနေထိုင်မှုပြောင်းလဲမှသာလဲဦးဇင်းတို့တရားနာတွေပတ်စံများများစုနိုင်ပြီးတော့မြန်မာပြည်ကိုမြန်မြန်ပြန်ပြီးတော့မိသားစုနဲ့အတူတကွပျော်ပျော်ရွှင်ရွှင်နေနိုင်မှာအဲ့ဒီလိုမဟုတ်ဘဲနဲ့ဦးဇင်းတို့တရားဓမ္မတွေတောက်နေစမ်းနေဖြုံးနေမယ်ဆိုလို့ရှိရင်တော့ဘဝသူများနိုင်ငံလာပြီးတော့ဆက်ရုံအလုပ်ရုံတွေကိုလာပြီးအလုပ်လုပ်ပေးရတဲ့အတူတူပဲခင်ဗျားတို့အလုပ်ရုံတထေးတွေချမ်းသာအောင်ပင်ပင်ပန်းပန်းနဲ့စစ်စစ်ရဲနဲ့ထိုင်းနိုင်ငံလာပြီးအလုပ်လုပ်ပေးရတယ်မတူဘူးလားမဆန်ကြတူတူလေးပြောမယ်ထိုင်းနိုင်ငံမှာတော့မသုံးနဲ့မြန်မာပြည်ကိုပြန်သုံးပါတယ်လေမြန်မာပြည်ကိုပြန်သုံးမြန်မာပြည်ကိုပြန်သုံးမှာအဲ့ပတ်စံတွေလေပတ်ဖို့နဲ့မြန်မာပြည်စီးပွားရေးလေပတ်မှုအားကောင်းတယ်ခင်ဗျားတို့ကရှိသမျှပတ်စံတွေထိုင်းနိုင်ငံကိုပုံပေးထားကြတော့မပြောမကောင်းဖြစ်တော့ဘူးဒီနိုင်ငံလာဒီနိုင်ငံမကောင်းကြောင်ဖြစ်အောင်လေအပားမလဲတာပတ်စံကိုနိုင်ငံကိုပို့ပြီးတော့သုံးရနဲ့စီးပွားရေးကိုနိုင်ငံကောင်းအောင်ဒီနိုင်ငံကိုသုံးတော့ဒီနိုင်ငံစီးပွားရေးပိုကောင်းပါတယ်ရောင်းအားတွေငွေကြေးလက်ပတ်မှုအားတွေပိုကောင်းပါတယ်မသိနားမလဲစီးပွားရေးကြောင့်လည်းဘာမှမသိဘူးဒီကဘုန်းကြီးရဲ့ကရုံကြီးကနော်ဘာစီးပွားရေးမှမလုပ်ဘူးစီးပွားရေးကြောင့်ထိုင်ပြောနေနည်းနည်းလည်းအားနာကြတော့အဲ့ဒီလိုစဉ်းစားဉာဏ်လေးရှိအဲ့ဒီလိုစဉ်းစားဉာဏ်လေးရှိတော့စာလေးပါလေပဲ YouTube ဘုံချက်ပေါက်မှာသားပြီးရတယ်ကြည်ဦးမနေနဲ့ညတနာလေးတွတ်တော်တွေစွတ်ရပြီးတော့လည်းပြောမနေကြနဲ့ဘူးနည်းနည်းစီးပွားရေးအသိဉာဏ်နဲ့စာလေးပါလေဖတ်ပြီးတော့ဘဝတိုးတက်ရေးစာပေလေးပဲဖတ်ကြအောင်ဘဝတိုးတက်အောင်လည်းစဉ်းစားကြအောင်နော်တစ်တော်လေးအဝစားလေးဝယ်ပြီးရိုက်အစ်ဝယ်တစ်တော်ဆော့တစ်တော်လေးဝတ်တယ်အဲ့ဒီကြီးပြီးကျင်းနဲ့လိုက်လေးတွေကောင်းမန်းလေးတွေများပေးနေတယ်သူတို့ဟိုရွှေဘုံရှင်နဲ့နန်းနန်းပေါ်မှာနေရတယ်လို့ပဲဟုတ်ရဲ့လားအဲ့ဒါမှတ်ထားဒီဘုန်းကြီးကစကားပြောရင်အဲ့လိုပြောတတ်တယ်တရားဟောရင်ဟုတ်ပြီလားအဲ့တော့ဦးဇင်းတို့ဓမ္မဒကာမကြီးနံပါတ်1ကဘာလဲလဲသုံးဆောင်ခံစားမှုချမ်းသာ
아니 동상 간상고 전나서 우선으로 말이 샤라 비시오사 시대가 미미로 미다수들래 동상 간사래 아니 로베 미미로 알라 파야뼈 베비비 대야로로 베비 당아리로 베비비 제네제구 루요 레슨이라요 미미로의 샤부라의 비시오사래 되죠 대초도하고 레베 다나레အတွက် ကုသိုလ် ကောင်းမှု မလုပ်ကြဘူးလား အဲ့ဒီလိုပေးကမ်းလူတဲ့စွန့်ကြဲတာကလည်းဗါတဲ့လေသုံးဆောင်ခံစားမှုချမ်းသာတယ်တကယ်လို့မိမိတို့အဲ့ဒီလိုပစ္စည်းဥစ္စာမရှိဘူးစူးစောင်းတာမရှိဘူးဆိုရင်အဲ့ဒီသုံးဆောင်ခံစားမှုကိုရနိုင်ပါမလားမရနိုင်ဘူးဟုတ်ပြီလားအဲ့ကြောင့်ဘုဇင်းတော်ဓမ္မရဲ့သုံးဆောင်ခံစားမှုချမ်းသာခြင်းတည်တဲ့ချမ်းသာမှုတစ်မျိုးပဲဒါပေမဲ့လုံလုံကဲကဲလုံလုံကျူးကျူးမခံစားကြပါနဲ့ passport တွေ work permit တွေပေါအောင်3လလောက်တဲ့ထီအောင်တော့မမိုက်ကြပါနဲ့လို့ပြောရတာဒုတိယချမ်းသာဗါတဲ့လေရှိမှုသုံးဆောင်ခံစားမှုချမ်းသာနော်အဲ့ဆိုနံပါတ်3သွားအောင်ဒါကြောင့်လေပြောကြရတယ်အများကြီးနော်တရားအဆုံးသတ်မရဘဲနဲ့ဒကမတွေနားဘူးပြီးစိတ်ကြည်ပြန်သွားတယ်နော်နံပါတ်3ကအာနယဒုက္ခဗါတဲ့လေအကျွေးကင်းမှုချမ်းသာဗါတဲ့လေအဲ့ဒီချမ်းသာမှုနဲ့ရောအစင်းတော်မှာပြည့်စုံရဲ့လားအကျွေးကင်းရင်ဘာဖြစ်တယ်လဲအကျွေးရှိရင်ဘာဖြစ်လဲစစ်စင်းရတယ်အဲ့တော့အစင်းတော်ကမှလည်းစဉ်းစားကြည့်သူလဲ360ရတယ်ကိုလဲ360ရတယ်360ရတာချင်းတူတူသူကျတော့အကျွေးတွေနဲ့ငါကျတော့ရွှေတိုးလဲငွေတိုးလဲနဲ့ဘာပါသွားတယ်စဉ်းစားကြည့်အောင်သူလည်းဒီဆက်ရုံမှာလုပ်တယ်ကိုလည်းဒီဆက်ရုံမှာလုပ်တယ်သူလည်း360ဆိုကိုလည်း360သူ900ရဆိုကိုလည်း900ရရတူတူမရဘူးလားရတာချင်းတူပေမဲ့ဘာကွာသွားလဲ3နဲ့ဆွဲတဲ့နေရာကွာမသွားဘူးလားကွာသွားတဲ့ကပတ်စံမလောက်တော့ဘူးလားမလောက်တဲ့ကကြသူများတရားမလုပ်ရလဲချင်းကားလဲအဲ့တော့သူများတရားချင်းကားလဲရပြီဆိုရင်အကျွေးကင်းမှုချမ်းသာဆိုတဲ့ချမ်းသာဒုက္ခနဲ့ပြည့်စုံနိုင်ပါဦးမလားအကျွေးကင်းမှုချမ်းသာနဲ့မပြည့်စုံရဘူးဆိုလို့ရှိရင်စိတ်ဆင်းရဲမနေရဘူးလားဟိုတနေ့ကအစဉ် Facebook မှာ post တခုအကျွေးတဲ့ခေါင်းစဉ်အကျွေးတဲ့ညဆိုအေးပြက်ပြီးစိတ်ဆင်းရဲရတယ်နေ့ဆိုမျက်နှာငယ်ပြီးညှိုးနေရတယ်ညဆိုရင်အေးပြက်ပြီးတော့စစ်စင်းရတယ်နေ့ဆိုရင်ဂုံငယ်ပြီးတော့မျက်နှာဂုံတိတ်ကကြာမျက်နှာငယ်ရတယ်အဲ့စကားရဲ့တည်းပဲဦးဇင်းတော်မှာသိတယ်နော်ညကြတော့စစ်စင်းရတယ်အော်ငါအကျွေးတွေပေးရမှာငါမပေးနိုင်သေးဘူးအလုပ်ကလည်းစနေပြေမိသားစုတွေအသုံးစိတ်ကလည်းလို့အဖေကကျမ်းမာရေးမကောင်းကြီးကကျမ်းမာရေးမကောင်းမိသားစုကလည်းနောက်ကလည်းပတ်စံပို့ပါဦးငါကဒီကလည်းအလုပ်ကလည်းမကောင်းသူများစီပေးရမယ်အကျွေးကလည်းရှိပြန်ဆိုညဆိုဘာဖြစ်လဲအိမ်မပြောစဉ်းစားပြီးစိတ်မစင်းရဘူးလားနေ့ကြပြန်တော့အကျွေးရှင်မျက်နှာကိုကြည့်မျက်နှာကိုပြီးအရှက်မရဘူးလားအကျွေးမပေးနိုင်ပေးစရာလည်းမရှိအဲ့ဒီလိုဘဝမျိုးတွေမရှိဘူးလားအဲ့တော့ဦးဇင်းတို့ကမှလည်းအကျွေးရှိတာစင်းရတာချမ်းသာတာအဲ့တော့ဦးဇင်းတို့ကမှလည်းချမ်းသာခြင်းဘာနဲ့ကင်းအောင်လုပ်ရမလဲအကျွေးကင်းအောင်နေရမယ်အကျွေးကင်းခြင်းကလည်းဘာချမ်းသာလဲချမ်းသာမှုတစ်မျိုးဘုရားဟောတာနော်ဘုရားဟောတဲ့မတ်ဖို့နိဗ္ဗာန်မပို့တာမဟုတ်ဘူးသစ္စာ၄ပါးတရားပဲဟောနေတာမဟုတ်ဘူးလောကီလူသားတွေကြီးဝါးရကြီးဝါးကြောင်းကောင်းရကောင်းကြောင်းတရားတွေမြောင်များစွာဟောခဲ့တယ်38ဖြာမင်္ဂလာတရားတွေမရှိဘူးလားလိုက်နာရဲ့လားဖတ်တော်ဖတ်ဘူးမှာမဟုတ်ဘူးနော်အခုပြောတဲ့တရားကနိဗ္ဗာန်ပို့နေတာမဟုတ်ဘူးနော်လောကီလူသားတွေချမ်းသာဒုက္ခနဲ့ပြည့်စုံခြင်းနဲ့ဆိုရင်ချမ်းသာဒုက္ခဆိုတာစိတ်ချမ်းသာမှုကိုချမ်းသာမှုနဲ့ပြည့်စုံတဲ့ခြင်းလို့ရှိရင်နံပါတ်3ဘာနဲ့ပြည့်စုံရမလဲအကျွေးကင်းမှုနဲ့ပြည့်စုံရမယ်အဲ့တော့အကျွေးတွေများလာပြီဆိုခုနဘာကြီးပေါင်ရလဲဘတ်ဆိုးတွေပေါင်ရတယ်မပေါင်ဘူးလားဘာပါမဲတွေမပေါင်ဘူးလားအဲ့တော့အကျွေးရှိနေပြီဆိုရင်ချမ်းသာတာလားဆင်းရဲတာလားအဲ့တော့သူလည်း360ရတယ်ကိုလည်း360ရတယ်ငါကြမှာဘာလို့အကျွေးရှိနေရတာလဲသူကြဘာကြောင့်အကျွေးကင်းနေရတာလဲစဉ်းစားဖို့မလိုဘူးလားလိုပြီးရင်ဘာလို့အကျွေးမရှိအောင်နေထိုင်အောင်ကြိုးစားမဟုတ်ဘူးလားအဲ့တော့အကျွေးဆိုတဲ့သဘောတရားယူတော့ပြုံးတောင်းတော့အစုံရန်ကျွေးဤ
Mahula, Europe, yo, down no, a song, Dairon, a chiba and Nava head, Benepian Biva, no? Did it a women, and it long old women. A pain I needed about it, then I gave it, they were all now the best of all, not the bag let the door and so none. What am I? A simple period, Pero Beijing, then a woman a simple period, a pain and the other. The pain and the other, Yana Mangea, Lua Matua, Condega Majan Mula. Say over Sayula, a little Guamio Logiela. Melogia Bagam Yamle. A drinking was a Basua, also Daniel there, a person Sugo without. Was this a guy, baby, go, take the logo, now so by your valley. Person Sudes or they cheddar. Person Laganica don't know, Gio Mayao. Person Laganica don't know, Gimia, she Gemino. Person Sudes, balloon in a chico general. To a Lubami, Yever, any a so low never would. He couldn't allow mature children. No, Person Masuena don't be only was I Blauella. Below you, Moody Jamia, I do Gimia. Person Sudes, chicken balloon in. Hobida. I was in order of my chicken, Person Su. My chip, Macanian, don't join on this, no? Hobida. I don't never know about China. I drink him with China. I love the job. They are then she was in a job who can't upset myself, no? Was in Pura, the person Subu in a Pura, the Gamay, the now pull out, no? The guy let now pull out, the Gamay let now pull out, I don't know, 1,000 your banner. Devoni Shash having a room, but don't know San, when never channel. Naru, say, I look what I never know. I don't even know, never know. Chana, but a drinking with China. Number name. Anawaza Duka, Namalia Barele. Anawaza Duka, a big game Chana, Barele. A big game was a Tirabala. Abuso came, a big gamula. Abuso Badaguma lawyer, Chana, Abuso lawyer, Magana lawyer, Kauna lawyer. Hodamana, wasn't it a garamano? Basso Messi, Wabama Messi, Chana, say, Wabba met the Basso Messi, attending a Uri Yas, who are people of Yahula. I did McGinn. McGinn was a senior at Chana. Benega Brega Lasilo, Benega Bankam, Leslie, Mabubi Aula, Madame Jayaula. And I did see in Chana. A big gamer. To the Gabo Jaina be a yellow guy, Chana, Sierra. The river is used a Kodare Bogore, Sierra Chana. Yet out there Bogore, Sierra Chana. A year and then, Willa. Now I let out them a chubby Caesar. Carby let out a Pudana Mola. How may I do it? I thought that we really true, he didn't more like a Malam. The room had Chita and Yellow was same, eh? They are just as you have a like a Malam. I mean, see, I will channel the Chile and Mahula. Oh, you know? They are the bell or David and the home. Chala, no going to Palimos and Chaka, no, no, Cover, no. I know, a beautiful love is a Sierra La Channel. I know, was in the Garamari Daga. Low keyboard. Now, the Ramdination, Kayaka Magamu Mishula, Wasiga Magamu Mishula, Manoga Magamu Mishula, Ari Wasiga Manoga, Kayaka Wasiga Manoga, the Gandoma Juno Nidoji, a big Gina, a big Shinina. A big sheep is a Chana Malasayamana. I don't know the Amari, Ganago, John Yubi, to the Gonda, to the Osari, to see Kura, to the Ario Julona, Kamago, Ayo Mahmaro, no? I don't know, load at a Bogoria, Chana Malasayamana. A Sayam is a big sheet, a big Gena. A big sheep is a big game with Chana and Yana Mauna. I don't did not go a John Yubi, Wasigan Liba. Lenya Biosura, Gondai Sagari Biora. Jantana say that the garden builder, a Jumasi that the garden builder, any was he can leave a Juno Dalogian, Sayam Malachana Mala. Sayam visually a big Chana Yamala Yawula.
မရဘူးဆိုလို့ရှိရင်အဲ့ဒီဝစီကံ၄ပါးကိုလည်းလုံခြုံဖို့မလုပ်လားအဲ့ဒီဝစီကံ၄ပါးလုံခြုံပြီဆိုအပြစ်ကင်းမှုချမ်းသာမရနိုင်ဘူးလားရပြီဆိုစိတ်ချမ်းသာမှလားစိတ်ဆင်းရဲမှလားစိတ်ချမ်းသာခြင်းလားစိတ်ဆင်းရဲခြင်းလားစိတ်ချမ်းသာခြင်းနဲ့ဆိုဝစီကံ၄ပါးကိုလည်းစောင့်ထိန်ဖို့မလိုဘူးလားမနောကဘယ်နှပါရှိဘယ်နှပါလက်သုံးချောင်းနဲ့ထောင်ပေးရတယ်မြင်အောင်လို့နော်ကျန်တဲ့ဘယ်နှပါမှသိမှဆိုလို့နော်သုံးချောင်းကိုအရင်ထောင်ပေးရတယ်ဘယ်နှပါအဲ့ဒီသုံးပါနံပါတ်1ကသူတို့ပစ္စည်းဥစ္စာတို့ငါပစ္စည်းဖြစ်ရင်ကောင်းမှာပဲဆိုတော့မဟာတရားလောဘနဲ့လိုချင်တာမဟာတရားစိတ်နဲ့လိုချင်တဲ့စိတ်ကိုရှိတာဟုတ်ပြီလားသူတို့ကြီးဝါချမ်းသာတဲ့ပစ္စည်းဥစ္စာငါပစ္စည်းဖြစ်ရင်ကောင်းမှာပဲမဟာတရားနည်းတဲ့လိုချင်တာအဲ့လိုရအောင်ကြံစီနေတဲ့စိတ်ကမကောင်းဘူးအဲ့ဒီစိတ်မရှိခြင်းသည်အဖြစ်ကင်းတယ်အဲ့ဒီစိတ်ရှိနေခြင်းသည်အဖြစ်ရှိတယ်အဖြစ်ရှိပြီဆိုရင်ချမ်းသာမှာလားဆင်းရဲမှာလားဆင်းရဲမှာဆိုရင်အနောက်ဆက်ဒုက္ခအဖြစ်ကင်းမှုချမ်းသာရနိုင်မှာဟုတ်ကလားနံပါတ်2ကသူတော်ဘာပစ္စည်းဥစ္စာချမ်းသာနေတော့ပြက်လို့ပျက်စီးဖြက်စီးခြင်းနဲ့စိတ်ပျက်စီးပါသေးဒုက္ခရောက်ပါစေဆင်းရဲပါစေစာရှိတယ်မကောင်းတဲ့စိတ်ရှိနေလို့ရှိရင်ဆင်းရဲတာကချမ်းသာတာဆင်းရဲတာဆိုလို့ရှိရင်အပြစ်ကင်းမှုချမ်းသာရနိုင်မှာမလားအပြစ်ကင်းမှုချမ်းသာမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တရားမှာဆင်းရဲနေမှာလားချမ်းသာမှာလားဆင်းရဲနေမှာဆင်းရဲနေမှာဟုတ်တယ်မလားနံပါတ်3မိစ္ဆာတည်းအယူမှားတာဘုရားတရားတန်ခါကျမ်း3ပါးပုံမှာယုံကြည်စိတ်တွေပျောက်ဆုံးပြီးတော့မိစ္ဆာဒိဋ္ဌိစိတ်တွေဝင်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဆင်းရဲမှာလားချမ်းသာမှာလားဆင်းရဲပြီဆိုရင်အပြစ်ကင်းမှုချမ်းသာရနိုင်မှာမလားမရဘူးဆိုရင်အဲ့ဒီရဲ့လူရဲ့ပုဂ္ဂိုလ်တရားမှာစိတ်ဆင်းရဲနေကိုယ်ဆင်းရဲမှုတွေမခံစားဘူးလားအဲ့တော့ဦးဇင်းတို့ဓမ္မတွေအပြစ်ကင်းမှုချမ်းသာနောက်ဆုံးချမ်းသာအနာဝဇ္ဇဒုက္ခအပြစ်ကင်းမှုချမ်းသာရခြင်းတယ်ဆိုလို့ရှိရင်ကာယကံဘယ်နှပါတော်သေးရအထောင်မြန်လိုက်လို့ကာယကံ3ပါဦးဇင်းတို့ဓမ္မတွေလှည့်လို့မရဘူးနော်လှည့်လို့မရဘူးနည်းနည်းတော့လှည့်လိုက်တာနဲ့ဘုန်းကြီးက၄ချောင်းပဲဆိုတော့၄ပါးဒီခါကြီးက3ပါလို့ပြောတာနော်ဦးဇင်း၄ချောင်းတောင်းလိုက်တာနဲ့၄ပါးဖြစ်သွားတယ်ကာယကံဘယ်နှပါဝစီကံ4ပါမနောကံ3 4 3ဆိုတော့ဘာဖြစ်သွားလဲ10ပါအဲ့တော့ကာယဒုစရိုက်10ပါအဲ့10ပါကိုရှောင်ခြင်းသည်အဖြစ်ကင်းမှုချမ်းသာနဲ့ပြည့်စုံအဲ့ဒီကာယဒုစရိုက်10ပါပြည့်မှုတွေကျိုးလွန်နေပြီဆိုရင်အနာဝဇ္ဇဒုက္ခလို့ခေါ်တဲ့အဖြစ်ကင်းမှုချမ်းသာနဲ့ပြည့်စုံဟုတ်ပြီလားအဲ့တော့ဦးဇင်းတို့ဓမ္မတွေအဖြစ်ကင်းမှုချမ်းသာနဲ့ပြည့်စုံခြင်းမလားပြည့်စုံခြင်းနဲ့ဆိုရင်ကာယကံနဲ့ခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးနုညံ့သိမ်မွေ့အောင်ယဉ်ကျေးအောင်ကြိုးစားဝစီကနှုတ်ကဖတ်တဲ့စကားတွေကနုညံ့သိမ်မွေ့အောင်လုပ်တာမနောကစိတ်ကကြမ်းထမ်းမနေနဲ့နုညံ့သိမ်မွေ့အောင်ကြိုးစားဒီကာယကံကိုဒီခန္ဓာကိုယ်ကြီးကိုအသုံးချပြီးသူတစ်ပါးလည်းအကျိုးဖြစ်ထွန်းမိမိအတွက်လည်းအကျိုးဖြစ်ထွန်းတဲ့အလုပ်တွေကိုလုပ်ဒီပါဇက်ကိုအကြောင်းပြုဒီပါဇက်ကပြောတဲ့စကားတွေကိုသူတစ်ပါးလည်းအကျိုးဖြစ်ထွန်းသူတစ်ပါးလည်းအကျိုးရှိကိုယ်လည်းအကျိုးဖြစ်ထွန်းကိုယ်လည်းအကျိုးရှိတဲ့စကားတွေပြောနေအောင်ကြိုးစားဒီစိတ်မနောကံကိုအကြောင်းပြုပြီးသူတစ်ပါးတွေလည်းကြီးပွားချမ်းသာအောင်အကျိုးရှိတဲ့အကြံကောင်းဉာဏ်ကောင်းပေးနိုင်အောင်လုပ်ကိုယ်တိုင်လည်းကြီးပွားချမ်းသာအောင်အစဉ်ပြေအောင်အကြံကောင်းဉာဏ်ကောင်းတွေပေးနိုင်အောင်လုပ်နေအောင်ဘာလို့လဲကြိုးစားရအောင်ဟုတ်ပြီလားအဲ့တော့ဒုက္ခ၄ပြဒီနေ့ဟောတဲ့တရားပြည့်စုံမသွားဘူးလားအဲ့တော့တရားဒုက္ခ၄ပါးပြည့်စုံသွားပြီဆိုနံပါတ်1ကနံပါတ်1ချမ်းသာပါတဲ့လေနံပါတ်1ကချမ်းသာပါတဲ့လေနောက်ကတရားဓမ္မတွေကြဲကြဲလေးနံပါတ်1ချမ်းသာပါတဲ့လေနံပါတ်2ချမ်းသာက3ဆောင်ခံစားမှုချမ်းသာနံပါတ်2ချမ်းသာကနံပါတ်3ချမ်းသာကနံပါတ်3ချမ်းသာကကြဲကြဲလေးပါဘာလို့အတန်တူးတူသွားတော့နံပါတ်3ချမ်းသာကအကျွေးကင်းမှုနံပါတ်4ချမ်းသာကအပြစ်ကင်းမှုချမ်းသာပြန်ပြောမယ်ကြဲကြဲလေးနော်ဦးဇင်းတင်းတော့ရည်ပေးမယ်ဦးဇင်းတို့ကမှအတန်ပြန်ပြန်လေးနံပါတ်4ချမ်းသာပါတယ်လေအပြစ်ကင်းမှုချမ်းသာအဲ့ဒါဆိုဦးဇင်းတင်လေးဟောတဲ့ဒုက္ခလေးရဆိုတရားပြည့်စုံမသွားဘူးလားအဲ့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကရှင်သာရှင်သမီးတို့တဲ့ကျောင်းတက္ကကြီးတို့
Logama Kamagawayo Gazane, Ludan Bokuri, Chana Jine, Chana Lemio, Yashi Jine, Sojin, number 10, Shimu Chana Nepiso Amere, number 8, those of Kazamone, Chana Nepiso Yamere, number 2, Anayantuka, Ajukimu Chana Nepiso Yamere, number 8, Abikimu Ne, Abikimu Chana Nepiso Yamere, China Chitamiro, Nabia, John the Guy, Hori, another way the Tia. Number 8 Chana Pit, Shimu Chana Nele Piso, Panepi the Rele. Number 8, those of Kanamun Piso, number 8 Chana Piso. Number 2, a Jukimu Nele Piso, number 2 Panepi. Mabia, the guy, John the Guy, the Tia. Do a busy Messu, do go to busy as the Elejamu, Hori, another way the Tia, a Jukimu Chana Nele Piso. Number 8, a big Kimu Chana Nele Piso, Panepi. China Chinabiru, Mabia, John the Gazia. Number 3, Shimu Chana Nele Piso, and number 8. Don't sound Kazamun, Chana Nele Piso, and number 2, a big Chana Munele Piso. Number 8, a big Kimu Chana Nele Piso, Chana Dukan Piso. Arajamo, China Chinabiru, Mabia, John the Gazia, another way the day you are do you video, Shimu Chana Nele Piso. Don't sound Kazamun, Chana Nele Piso. A Jukimu Chana Nele Piso. A Pikimu Chana Nele Piso. Juda Biro, Lady Jago laws of your Yeswa Yashina. Another way that they go, I don't you be Hogan, the other go. The name Dada Jibu Paraida, Adene, Nema Biba Dina, Nigo Monamia, Subao Biro. Lilo Jada, near to the man, the Bema. Was in the man lesson. Duka, leave down, so be a number Bibiro. Hoja ato dea dimabi asong tababi Udino dea dima asong tababi Along ko sing na pya biyangwa Chama chana jayu Yoga baby under the bongwale Kiwi naija basi gondari As I was in a town, Zeta, Mingan, as you got up this year, Kaina, I see that you are all alive, so no. Allo Yizuka Kaina, Yizuka Messia, you are alive, so no. A Chimpaya, Yadimido, Mido Madu, the Gangolaga, Ganga E. A Julia Golaga, Lojiba de Piedre, Tata Chifu, Paraida Tene, Serena Shimia, Suba Uzi, Chimba Bilo Ado, Letudia Wedo Nai, Priamushido, Angaro, Ashidunyado A. Pepe, Omela Swado, Swanke, Boy, Chochin, Yata Biane de Goa, Yando E, Adolf Piedo, Pinga Pana, Pia, Asashido, Luba Wutu, Asusuro Golaga, Amia Somchedo, Pia Aluro Golaga. Yani Yaku, Yuloja Bago E, Ashibaya, Yani Yaku, Yulo Yado, Uzo Gamu, Asusuro Jam, Yoka Kade, Kini Abjedo, Yani Bando, Mimian Swa, Yamma, Yuya Balogo E. Ashibaya, Yani Yaku, Yulo Yado, Uzo Gamu, Asusuro Go, Ozedabonai,
Chanja Gondo, Tukita, Tukita, Windiya, Tadwa Bangdo Alagam, Tandra Sasa, Wasasa, Yakubawa Naiba, Saja Bugondo, Nima Goba, Sayadama, Swimyunyadi, Mesudingaha, Abando Alagam, Uzana, Izana, Loyo Sauna, Nansana, Yakwa Sauna, Yu Sauna, Do Sauna, Down Sauna, Nadana Do Sauna, Nadu the name, the Jamin, Yimi the name, Yeshimi, Naya the name, Yamami, Sashi Gondo, Namya Naga, Namando Alaga, Amya Amya, Amya Amya, Kuiba Goyi, Amya Yayue, Gosei Napya, Yama, Sana Jadi, Kija Azido, Budo, Amya, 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 Yuro, Muja Bagolo, Adu, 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 Kudo, Amya, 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 Yuro, Muja Bagolo, Adu, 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 Kudo, Amya, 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 Yuro, Muja Bagolo, Adu, Adu, Adu. Ini kata yang ada, jauh ini kata itu sudah ada. Ini tapi kata yang ada, jauh, untuk masih jalan-jalan berada di Indonesia. Untuk kita sih cepat ya. Kenal apa ya? Kenal apa? Untuk kita. Ya di kau masuk ya. Ya nenek masuk. Laga dah kerja. Awal je masuk. Nih. Ya ya. Mau pergi mana lalu? Tengah kau mana? Kalah. Ah, ya uji le lah. Kamera में दिखा कर लाया मैं। ada ni jah, ada ni. Sini nado, kain nado. Kain dah. Alum dah se ko sini biar macam macam taruh kau, na? Ya. Kain dah, na? Alum dah se ko sini biar macam macam lalu sini tu mungkin semuanya basi taruh kau, na? Đâu về? Nó cây à rồi. Cây. Alam nasi bersih dia macam luasnya lebih sempurna masih. Kudi gamau, kujabe. Mana? Itu mereka siapa berapa?
Kaida, Alumni Susan of Yango Chamacha, Wilson of Jason of Davison.
ကန်တာနော်အလုံးတန်းစီတွေပြည့်စုံနေတယ်ချမ်းချမ်းတာကန်တာနော်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာနော်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာနော်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာဟာတရားလားအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာလာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာဟုတ်တယ်အဲ့ဒါမှတော့ပေါ်ပေါ်ကြီးပဲကန်တာတယ်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာတယ်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာနော်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာနော်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာလာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်အလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာလေဟိုတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကြပါလေဟာဆွဲကြွေးပေးလိုက်ပါဟဲ့လာမိမိကန်တာမိသားစုကန်တာအလုံးတန်းစီပြည့်စုံနေတယ်ကွာလာနေရဟမ်မဆက်တယ်ကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်တာအလုံးတန်းစီပြည့်စုံနေတယ်ချမ်းချမ်းတာကန်
ကိုရှိနေတယ်ကျမ်းချမ်းသာကြတိုင်းသားတကားကြီးအားလုံးဒါရှိကိုရှိနေတယ်ပြန်တော့ကျမ်းချမ်းသာကြတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ကျမ်းချမ်းသာကြတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ကျမ်းချမ်းသာကြတိုင်းသားဘယ်ရည်လာတယ်ကျွန်တော်အားလုံးတွေလာသူ့ကိုလေးဒီပေါ်ရတာတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ကျမ်းချမ်းသာကြအားလုံးတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ကျမ်းချမ်းသာကြတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ချမ်းသာကြပါစေတိုင်းသားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ချမ်းသာကြလာလာရှိကြမှာငါတော့ပုံရရှင်လို့လာလာခဏလေးအားလုံးဒါရှိကိုရှိနေတယ်ပြန်တော့ချမ်းသာကြနာဘယ်တိုင်းသားမိသားစုလားအားလုံးဒါရှိကိုရှိနေတယ်ပြန်တော့ချမ်းသာကြပါစေဟိုတာကတော့ကြီးနေပါလေပါဟမ်အားလုံးဒါရှိကိုရှိနေပြီးတော့ကျမ်းမှာချမ်းသာကြပါစေယောဂဆိုတာကံနဲ့တင်းလို့ရတယ်ဟမ်အားလုံးဒါရှိကိုရှိနေပြီးတော့ကျမ်းမှာချမ်းသာကြပါစေ
ကိုင်တာနော်အားလုံးသားစုကိုစိတ် ဘာ နဲ့ သာကြားတယ်ဘာသာပေးတယ်ဘာသာများတယ်မှာနောက်ဆက်တယ်လို့သူပြောနေတယ်ဒါဒီလိုက်ရပေါ်ရဲ့ဒီကကျွန်တော်လည်းဒီလိုတောင်းတာပါဗျာ မိမာအားလုံးသားစုကိုစိတ်နဲ့ပြီးတော့ကျမ်းမှာချမ်းသာလေးစနေတုန်းပြည့်ကြပါစေရေပြယောဂများလည်းကိုင်းပါစေရလူလိုက်ဥပုံပေးလိုက်မိမာလား